ญาสวาพะยาญาสวาพะยาพะยาตะบี้ดอรุติญาสวาพะยาพะยาตะบี้ดอรุติญาคุเตีย ยุงนานนะปายุงนานนะปาลูดายาเรโจลูดายาเรโจแม่ญาแม่ญาโพญาโพญาไนบานญาไนบานญาไนบานเตยรอมะโกไนบานญาโกยาบาลุอิอศีพะยาบาลุอิญาญากรรมฐานพะยาผิดต้อกรรมฐานพะยาผิดต้ออศีตุมะพะยาอศีตุมะพะยาพะยาตะบี้ดอรุติ ยาตะบี้ดอรุติยะคุเตยอาถุเสขานะยะคุเตยอาถุเสขานะพะยาดอพะยาอาพะยาดอพะยาอาไนผังโกยิมั่นล้วยไนผังโกยิมั่นล้วยขันนา 5 บาขันนา 5 บายุงนา 2 บาโกยุงนา 2 บาลูดายาเรโจลูดายาเรโจ ญาณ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 ญา
โอมานิโกกุเรโอมานิโกกุเรเยมานิเสกุเรเยมานิเสกุเรกงตัดดวายีตัดดวากาเบตัดดาตัดดวาอปาตัดดวาอปาเสจยาวลาระไรศีลาปะโกโอมาจายีมาจาอเทปะเวอะอเวสิทิ ตรงเจตโพตรงเจตโพเจริญญาคุณโตเจริญญาคุณโตวินัยสัตวาปาวินัยสัตวาปาจนุโตอิจนุโตอิทานะคุณโตทานะคุณโตศีลคุณโตศีลคุณโตภาวนาคุณโตภาวนาคุณโตเจตธรรมปารมีคุณโตเจตธรรมปารมีคุณโตจนุโตเนจนุโตเนทัตตุธัมมะทัตตุธัมมะยาจายะอา อาโลอาโลญาญาตะเหมอะเมีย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 อะ
ตรีปทานเตียลีบ้านเนี่ยไล่อานาปานะตริหูอยู่อ่ะกายะตริปทานเวรณาตริปทานสิทธะตริปทานตัวตะบอเนี่ยตัวตัวเลยมั้ยเล่าไม่อยู่เนี่ยมะเปลี่ยนบ่ขันธากูจี้แลญิ่นเสร็จซากาอินทรีลงบ่ยาเย็นแล้วไม่กုံเนี่ยนาเย็นแล้วไม่เปลี่ยนเนี่ยตะไถเนเนี่ยอเปเลบ่ลွတ်ออกสิทธิ์คลีโกเปลี่ยนไม่รู้อติตับพุหาโกကနဦးစိတ်ကလေးဟာအာနာပါနသတိကိုယူပါအစ္ဆတသဏ္ဍာန်ကတိုးတဲ့သဘောလေးဗဟိတကတိုးဝင်တဲ့သဘောလေးဘာကိုသိရမှာလဲတွန်းတယ်ကန်တယ်တွန်းတယ်ကန်တယ်ဒီစိတ်ကလေးပဲသိဒါလေးပဲသိတာတွန်းတာလေးကိုသိလိုက်ကန်တာလေးကိုသိလိုက်ဒကမာကြီးတွေကိုစိတ်ကလေးကိုပြင်ញင်လို့ဒကာကြီးတွေကိုစိတ်ကလေးတွေကိုပြင်ញင်လို့
ตีกานี่กูสิกลีท่าดับพุตียุงเนี่ยดีนานผิดลายแล้วตีတော့ตีอ่ะมาดีกะนี่สีมะล่ะเนี่ยผ่านตีมะล่ะตะเว่สีมะล่ะดีละสีมะล่ะชีละสีมะล่ะดีเนี่ยสีมะล่ะชิเนี่ยสีมะล่ะไม่ดีอูตีတော့ตีอ่ะมาไปตียุงเนี่ยดีนานผิดลาดากะอะนี่ต้องล่ะตีมะลุต้องล่ะเดคันดาจิไอ้တော့ตีเป็นเตญ้าต่อเลยอะสีเล้เนี่ยตีอ่ะเนี่ยอะเหมะซุงตียาอ่ะอะสีไม่ใช่เว้ยเนี่ยงาเนี่ยตีเนี่ยงาคันญาอ่ะ งาไม่ใช่เดียวกูชื่อเดียวลูกเทนไล่ลูกชื่อเย็นเวรณาเนี่ยตนากุซอพี่ส่วนกูโจเน่จ้ะเอ้อล่ะจ้ะมะลุอติตัพพุหากูอี้จิบาเด้กะนุอุสิกกะเลียะญัตสิไม่ไล่ปาอานาปานะตติกูสิกกะเลตีนใหญ่ออกอยู่มาอิสสัตตะตันนังะต้อเนี่ยตะบอเลกูติบามะติเว้เนี่ยมะถั่วเนี่ยบะเฮ้จักะต้อဝင်ลาเดตะบอเลมะติเว้เนี่ยต้อဝင်เนะลูกมะติเว้เนี่ย မဝင်စီနဲ့တိုးထွက်တဲ့သဘောလေးကိုသိလိုက်တိုးဝင်လာတဲ့သဘောလေးကိုသိလိုက်သဘောတရားလေးကိုတိုးတွန်တဲ့သဘောလေးသိလိုက်ပါကံလာတဲ့သဘောလေးသိလိုက်ပါတွန်သဘောကံသဘောသဘောတရားလေးကိုသိသိပါအဲ့ဒီလိုသိစိတ်ကလေးငြိမ့်လာလေးဘာမှမစင်စားနဲ့အတိတ်ကိုလည်းမတွေးနဲ့မရောက်သေးသောအနာဂတ်စိတ်ကိုလည်းမမျှော်နဲ့ပြစ်စုတ်ပါ တွောနဲ့ကံနဲ့ပဲနှာသီးဝတကားကနေပြီးတော့တွောနဲ့ကံနဲ့တွောနဲ့ကံနဲ့ဒါတွေတလုံးနဲ့သိတာများများပဲသိနေအဲဒါအာနာပါနစတိပဋိကံကိုယူတာပဋိကံယူနေတာစိတ်ကလေးငြိမ်အောင်အဲတွောနာလေးသိလိုက်ပါကံနာလေးသိလိုက်ပါတွောနဲ့သဘောလေးကံနဲ့သဘောလေးဒါတွေပဲသိဘာမှမသိနဲ့တွေးတော်ခြင်းကြာစာခြင်းလည်းမလုပ်နဲ့ နောက်သူသဘောတိုက်စုလာလိမ့်မယ်ဘုရားကဟောထားတယ်သတိပဋ္ဌာန်တရား၄ပါးကလွဲ့လို့နိဗ္ဗာန်ရောက်ကြောင်းတရားမရှိဘူးလေအဲ့တော့ဘယ်လိုသတိပဋ္ဌာန်တရား၄ပါးလဲကနဦးဟာတွောတယ်ကံတယ်လို့သိနေတဲ့နန္တရားဟာအဲ့ဒီလိုသိနေတာကာယသတိပဋ္ဌာန်ပဲနောက်ကြတော့ဒကာကြီးဒကာမကြီးတွေခန္ဓာတွေကပထဝီအာဘောတေဇောဝါယောလို့ဘုရားဟောထားပထဝီရဲ့မွေအာဘောရဲ့မွေတေဇောရဲ့မွေ วายอเยมวยตีซอเยมวยวายอเยมวยดัจจิเลวามวยจิเลเซไก่ปิเตยะริไอ้တော့ปทวีมวยไก่ลาบิဆိုလို့ရှိရင်ပေါ်လာပဲသတ်မဲ့ဥစ္စာပေါ်လာလိပထဝီမွေခန္ဓာတွေကပေါ်လာပြီတဲ့တင်လာပါတင်းတယ်ဝေဒနာတွေတောင်းတယ်ဝေဒနာတွေထုံတယ်ဝေဒနာတွေအောင့်တယ်ဝေဒနာတွေကြိုက်တယ်ဝေဒနာတွေ အဘောမွေကကြက်လာအဘောတက်ဆိုတာကြက်တယ်တေဇောတက်ဆိုတာပူတယ်အေးဝါယောတက်ဆိုတာကတွောနဲ့ကံနဲ့လှုပ်ရှားတယ်ညင်ဝိထောက်ခံတယ်အဲ့ဒီဝေဒနာတွေပေါ်လာတယ်နှာသီးဝတကားကတွောနဲ့ကံနဲ့ဆိုတဲ့သိနေတဲ့နန္တရားတော့ကြမနေနိုင်တော့ဘူးသူ့ဟာသူပြောင်းသွားတယ်ကိုကမလုပ်ရပါဘူးကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန် စိတ်တာသတိပဋ္ဌာန်နဲ့စိတ်တာသတိပဋ္ဌာန်တစ်ချိန်တစ်ခါရောက်ဖူးတဲ့ပုံကအပယ်လေးပါးကိုဘယ်တော့မှမကြောက်ဘူးသိလဲသိတတ်ပါတယ်အဲ့ဒီတော့ကြိုးစားပြီးတော့ပြင်လဲမပြင်ပါနဲ့ဝေဒနာတစ်ခုဖြစ်လာလို့ရှိရင်ပြင်းပြင်းလေးရှူသွားအဲမရှူဘဲနဲ့ဒီတိုင်းသိုံလေးသိချင်းပြီးဆိုဝေဒနာတဏှာခုပြီးတော့ဝေဒနာကိုတော်ခြင်းနဲ့စိတ်ကြီးဖြစ်ပေါ်လာမယ်ပြင်ရင်နဲ့စိတ်ကြီးဖြ
पटिकान यू पीरो नेरे ती नेरे ना हा वेरना पौला रे चिंगा आउगा जा जा ठेमा म्यारो टचीले बाहा वेरना री पौला रे चिंगा टेना पौला रो ऐ टेने तबोडिया ली को बेलु दिया मने टेने लु म्यासो आम दिले टेने लु मदीने योगो दिया मागा टमियो पौला रागा बा पौला रे ले रे वेरना पौला टेने वेरना पौला टेने लु म्यासो आम दिने टेने लु मदीने ओ वेरना वो दादी ला टेने लु पौला ये टेने सोडा पिन्या पाला टेन्या मशीले दिया भे शीले दिया का वेरना दासी पाला ओ वेरने खाना भे वेरना इ असाने अलेने असोने पिन्याले शुभिरो ऐ वेरना असा अले असोंग तबाली सोंग ले तबाली टेने लु पौला ये टेने लु मदीने वेरना दादी ला ओ ता वेरने खाना भे नी नी रागा यूपे खाना अजूबा यूजू जी भे टीपो उसी नी रागा पौला रागा वेरने खाना
ตีนเนลุเตญญาซ้อมาเบ้เนี่ยตอกเนียปอลายตอกเนลุเตญญามาเบ้เนี่ยท้องนาปอลายอ่องเนลุเตญญามาเบ้เนี่ยอ่องนาปอลายอ่องเนลุเตญญามาเบ้เนี่ยไก่ขาปอลายไก่เตลุเตญญามาเบ้เนี่ยบาเป้ปอปออ๋อเวรณะขันธาเบ้เวรณะตาชื่อบาล่ะตีนเนตอกเนท้องเนซอดาสิทธิ์ตาติงขาระดิผิดเป็ดนี่เดสิทธิ์ดิเบ้ไม่ชื่อเดสิทธิ์ดิเบ้ชื่อเดเตียกะปิสุบปาเนเนตะบอกะอยู่เป็ดขันธาอะตุวะเตียชื่อเบ้ดิปออุสีนี่ดากะเวรณะ เวรณาผิดล่ะมาติญญาก็ตีนเนี่ยตองเนี่ยท้องเนี่ยโซ่เนี่ยติญญาไปบ่าล่ะชื่อดาก็တော့บาเลยติญญาบ่ไปบ่าเนี่ยเวรณาเวเวรณะขันธาเวเวรณาตาชื่อบ่าล่ะเวรณาตะลุงเนี่ยติไปတော့ไอ้ดิเวรณากูอสเนี่ยอเลเนี่ยอซงเนี่ยอตีลิซ้อออกได้เลยบ่าตะไฉนเนี่ยเป๋ลบบ่าเลยตีเนี่ยขาจ่าတော့แลตีนเนี่ยรู้ไม่ตีเนี่ยตองเนี่ยรู้ไม่ตีเนี่ยท้องเนี่ยรู้ไม่ตีเนี่ยอ่องเนี่ยรู้ไม่ตีเนี่ยไก่เตรู้ไม่
လို့မသိနဲ့ခေါင်းရဲလို့မသိနဲ့မိမရဲလို့မသိနဲ့ယောက်ျားရဲလို့မသိနဲ့ခြေစလုံးရဲလို့မသိနဲ့ပြင်မရဲလို့မသိနဲ့ပေါင်ရဲလို့မသိနဲ့ခါရဲလို့မသိနဲ့အဲနှရွက်ရဲလို့မသိနဲ့မျက်စီရဲလို့မသိနဲ့နှာခေါင်းရဲလို့မသိနဲ့ပါဇက်ရဲလို့မသိနဲ့ပြစ်စုံပံပေါ်လာလဲမြင်လိုက်ရင်ဒါအတုပါတရားကြီးမြင်တဲ့ဟာယူပဲခန္ဓာကြီးအတုပါတရားကြီးအယိုးစုကြီးဒီပေါ်ဥသိနေတာကဓာတ်ကြီးလေးပါပေါ်လာတော့ရုပ်ရုပ်ချင်းတက်ကြရတာဖသဝေဒနာဖြစ်လာဝေဒနာခန္ဓာဖြစ်လာအဲ့ဒီဝေဒနာခန္ဓာဖြစ်လာတော့ဝေဒနာလားသိတင်းနေတောက်နေထုံနေလို့များသွားမသိနဲ့အကျိုးတရားကြီးအပေလေးပါကြာရောက်မဲ့တရားကြီးအဲ့ဒီဟာခလေးလေးလည်းသိလူကြီးလည်းသိတယ်တင်းနဲ့တောက်နဲ့ထုံနဲ့ဆိုတာခလေးလေးလည်းသိတယ်လူကြီးလည်းသိတယ်အဲလူတိုင်းလူတိုင်းသိတယ်အဲ့ဒီလူတိုင်းလူတိုင်းသိတာကဘာအသိလဲမိစ္ဆာအသိအဲ့ဒီမိစ္ဆာအသိအဝိဇ္ဇာအသိကိုမသိဘဲနဲ့ဝိဇ္ဇာပညာအသိကိုသိဖို့ဝေရဏတင်ညာလွတ်ပြီးဝေရဏပညာဖြစ်အောင်သိပါပြစ္ဆုတ်ပါတင်းနာပေါ်လာလို့ရှိရင်အော်ဒါဝေရဏခန္ဓာပဲလို့လားသိမြင်တာကယူပက်ခန္ဓာဒီပေါ်ဥသိနေတာကဝေရဏခန္ဓာဝေရဏပါလားဆိုပြီးဝေရဏဤသဘောတရားလေးကိုသိပြီးတော့အစနဲ့အလယ်နဲ့အဆုံးနဲ့အဆုံးလေးလိုက်လိုက်ဆုံးတဲ့သဘောလေးသိလိုက်မယ်အဲ့ဒီဝေရဏကုံဆုံးသွားတော့စိတ်ကလေးကတင်းငိမ့်ပြီးအအေးတက်ကလေးခံစားလိုက်စိတ်တသတိပဋ္ဌာန်ရောက်သွားတယ်အဲ့ဒီစိတ်တသတိပဋ္ဌာန်တစ်ချိန်တစ်ခါရောက်ဖူးတဲ့ပုံကိုအော်ငါတည်လို့ရှိရင်ဒီလိုပဲဒီရဲ့ဝေဒနာဖြစ်လာမှာပဲဒီလိုပဲငါတည်တင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင့်နဲ့မသိပဲနဲ့ဝေဒနာပေါ်လာလို့ရှိရင်ဝေဒနဲ့ခန္ဓာဝေဒနာသိပြီးတော့အစနဲ့အလယ်နဲ့အဆုံးနဲ့ဒီဝေဒနာတစ်လုံးနဲ့သိပြီးငါအစအလယ်အဆုံးသိရမှာပါလားလို့ဒီဒုက္ခဟာဆုံးသွားလို့ရှိရင်စိတ်ကလေးကတည်ငြိမ်ပြီးတော့ငါခဏသိကြည့်တာပါလားလို့သိလိုက်အဲ့ဒီတော့သဘောပေါက်ပါလိမ့်မယ်အဲ့ဒီတော့ဝေဒနာတစ်ခုဖြစ်လာလို့ရှိရင်လေအဲမပြင်လိုက်ပါနဲ့တထိုင်နဲ့အပယ်လေးပါလွတ်အောင်လို့စိတ်ကလေးတင်ပြီးတော့ပြင်ပေးနေတာအဲ့တော့ဘုရားကဟောထားတယ်တင်းနာပေါ်လာလို့ရှိရင်တင်းနာကိုဝေဒနာသာသိလိုက်တင်းတယ်လို့သိညာမပေးနဲ့တောင်းလာရင်တောင်းတယ်တောင်းတယ်လို့များသိညာမပေးနဲ့အဲဖြစ်တယ်ပြက်တယ်လို့လည်းသိညာမပေးနဲ့တစ်ခုတည်းတည်းတစ်လုံးနဲ့တည်းဝေဒနာသိညာလွတ်ပြီးဝေဒနာပညာဖြစ်အောင်အဲချက်နဲ့သွားမယ်ချက်နဲ့ချက်နဲ့ချက်နဲ့ဘာကြောင့်လဲတဲ့ဝေဒနာကိုဥပါဒါလွတ်သွားအောင်ဥပါဒါနဲ့ခန္ဓာချုပ်သွားအောင်ဝိညာဉ်ခန္ဓာကြအောင်အဝိညာဉ်ခန္ဓာ၅ပါးချုပ်သွားအောင်အဲဘာကြောင့်လဲတဲ့အရိယသုတော်ကောင်းများသောတာပန်သောတာပတ္တိမကဘာနဲ့သတ်လိုက်တယ်လဲတဲ့အဲပြစ္ဆုတ်ပန်တင်းနေတောက်နေထုံနေကျင်းနေအောက်နေဆိုတဲ့စိတ်တသင်္ခါရတွေဖြစ်နေတဲ့ဥစ္စာဘာသွားသိလိုက်တဲ့ဝေဒနာခန္ဓာဝေဒနာတစ်လုံးနဲ့သိတာအဲ့ဒါ message ပဲအဲ့တော့တလုံးနဲ့အသိခိုင်းတာတင်းတယ်လို့ဆိုရင်တင်းတာချင်းများသွားမရှုလိုက်နဲ့အဲ့ဒါကခလေးလေးလည်းသိတယ်လူကြီးလည်းသိတယ်ပူရင်ခလေးလေးလည်းသိတယ်လူကြီးလည်းသိတယ်ခွေးတွေလည်းမင်းနဲ့ရှုလိုက်ရင်ပူတယ်ပြေးတာပဲမပြောတတ်လို့စကားအဲဝေဒနာသိတာမဟုတ်ဘူးတကယ်ရှိတဲ့တရားဝေဒနာခန္ဓာကိုသိတာမဟုတ်ဘူးခလေးလေးလည်းသိတယ်တင်းတာလည်းခလေးလေးလည်းသိတယ်တောက်တာလည်းခလေးလေးလည်းသိတယ်ထုံတာလည်းခလေးလေးသိတယ်ပူတာလည်းသိတယ်အေးတာလည်းသိတယ်လှုပ်တာလည်းသိတယ်ကြက်တာလည်းသိတယ်ပူတာလည်းသိတယ်အဲငြိမ့်နေတာလည်းသိတယ်ဒါခလေးလေးလည်းသိတယ်လူကြီးလည်းသိတယ်ဒီအသိမျိုးသိရမယ်တရားတွေမဟုတ်ဘူးဘယ်အသိသိရမလဲတဲ့ရှိတဲ့တရားကပြစ္ဆုတ်ပါမြင်တာကဘာလဲယူပက်ခန္ဓာအတုပါတရားကြီးအယိုးစုကြီးဓာတ်ကြီးကအပြာကတာယုတ်ကြီးဒီပေါ်ဥသိနေတာကဓာတ်ကြီးလေးပါယုတ်ဝေဒနာတွေဝေဒနာတွေဖြစ်လာမှသိညာကပေးတာဝေဒနာဖြစ်လာတော့ဝေဒနဲ့ခန္ဓာကိုသာသိအော်ဒါဝေဒနဲ့ခန္ဓာဆိုတာခန္ဓာတွေကပေါ်လာတာဝေဒနဲ့ခန္ဓာပါလား
เวรณาตาရှိပါလားတင်းနေတောင်းနေထုံနေဆိုတာကစိတ်ကြသင်္ခါရတွေပဲစေတသိက်တွေပါလားအဲ့တော့နာဖြစ်ပြချုပ်သွားအောင်စိတ်ကြသင်္ခါရချုပ်သွားအောင်เวรณาတဏမကူအောင်เวรณาရင်တဏလွတ်နေအောင်ဥပါဒခန္ဓာ၅ပါးချုပ်နေအောင်เวรณาပေါ်လာလို့တင်းနာတောင်းနာထုံနာမသိပဲနဲ့တင်းနာကိုเวรณาသာတလုံးနဲ့သိလိုက်အဲ့ဒီလိုသိလိုက်ပြီဆိုလို့ရှင်ဒကမာကြီးတွေအသေးကြပ်ပြီသေချိုးလက်နဲ့တင်ချိုးလက်နဲ့ นาเรไก่ติท่งเนี่ยเจนเนี่ยอ่องเนี่ยปูเนี่ยเอ๋เลยสุโลษิญเล่เบ่ท่องปิ๊ดหมอจ่อไข่เนาะยีเด้แล้วเพิ่นช่อซินเนาะงะเย้ดีแล้วคันย่อดีโลเตมาซูลุสิกคลีดิงวยกงจี้จะคันปิ๊ดเนี่ยปกกว่าลาเปิ้นลุโอ้บะซินโตก็ดิปิอกุซุสิกกันดิปิกู้ซุสิกคลีดิเปียงเปิดาลุ่ยเห็นลุ่ยจะมะลุ่ยลุ่ยเห็นโกล่างกูซัวอูมั้ยลุเตลุลุไม่ผิดพูเอ้อล่ะจอมลุสิกคลีดิเปียงเปิดามะนี่ก็รอ ညက်နဲ့တော့ပြန်သွားလို့ဒီနေ့တော့ကဲသဘောလေးကိုတင်ပြပြီးတော့အလုတ်တရားပေးတယ်အဲ့တော့အလုတ်တရားကြမှာအသာပါအသေးတက်မယ်အဲ့တော့စားကြည့်မှသိလိမ့်မယ်ဒုက္ခအမှန်မြင်လို့ရှိရင်သုခတွေ့လိမ့်မယ်ဘုရားကဟောထားတဲ့သတိပဋ္ဌာန်တရား၄ပါးရှိကာယသတိပဋ္ဌာန်ဝေရဏသတိပဋ္ဌာန်စိတ္တသတိပဋ္ဌာန်ဓမ္မသတိပဋ္ဌာန်နဲ့ကနဥစိတ်ကလေးဟာနာတိဝါတကားကနေပြီးတော့တွန်းတဲ့သဘောလေးသိလိုက်တယ် การเนี่ยตะบอลนี่ตีไล่แต่ตอนนาเลตีไล่แต่กานาเลตีไล่ถ้ากานังนี่อเปลี่ยนไม่ถั่วอ๋องลูกสิกคลีญิ่งอ๋องลูกปฏิกันอยู่ไล่ถ้าอเตตับพ่อหาดีนังนี่โกหล่บไปแล้วตะคาเด้โกท้าไล่แต่องค์สาเมียนไล่แต่องค์สาถั่วตาถั่วตั้วยาตั้วต่อยอกตองยอกบะโกยอกตะญินยอกอกงยอกนี่แต่สิกสิกย้ายสิกยกมาโกไอ้ดิอานาปานะสติเนี่ยอยู่ไปแล้วสติพ้าไล่ถ้านังนี่ญิ่งตั้วอ๋องลูกนอกจ้ะรอดีนังนี่ถั่วเปีย ถั่วมาเปลี่ยนน่ะเวรณาเนี่ยพ้าอยู่มาเปลี่ยนน่ะอูนานเว่ยอเวรณาตติเวรณานุปัตตนาဖြစ်အောင်လို့တခါတဲ့เวรณาဘော်တယ်စိတ်ကလေးတင်းငိမ့်အောင်လို့တခါတဲ့အစနဲ့အလယ်နဲ့အဆုံးနဲ့ဆုံးအောင်လိုက်ကြည့်ခိုင်းတာတထိုင်နဲ့နဲ့အပေလေးပါလောက်အောင်လို့ဒီเวรณามาတိုက်ထားတဲ့ပုံကိုမဟုတ်လို့ရှိရင်သက်သောသက်သာလေးနဲ့နေမဲ့ပုံကိုဆိုလို့ရှိရင်သေကာနီးစဲစဲကြာရင်နားလိုက်တာကိုက်လိုက်တာခွေးဖြစ
ဖြစ်ပါမယ်နာတာကြီးသိတာကြိုက်တာကြီးသိတာထုံတာကြီးသိတာပူတာကြီးသိတာခလေးလေးလည်းသိတယ်ခွေးလည်းသိတယ်ဝက်လည်းသိတယ်ပူတာကြိုက်တာထုံတာတွေမပြောတတ်လို့အဲဒီအစီမျိုးမဟုတ်ဘူးအဲသိရမှာကဘာလဲတဲ့ဝိဝိစာပညာမြင်ပညာသိရမယ်ဘုရားကဟောထားတယ်အမြင်သိအမြင်မှန်သိရမယ်တဲ့ခန္ဓာ၅ပါးဟာဘာရှိမြင်နေတာကယူပဲခန္ဓာအသုဘတရားကြီးအယုစုကြီးမိမလည်းမဟုတ်ယောက်ျားလည်းမဟုတ်ဘူးမြင်နေတာဒါကြပုတ်ရမယ်တရားဒီပေါ်မှာဝေဒနာရဲ့သင်ညာရဲ့သင်္ခါရရဲ့ဝိညာဏရဲ့နံခန္ဓာလေးပါဥသိနေသေးလို့ဒါကြမပုတ်သေးတာဝေဒနာလည်းမရှိဘူးသင်ညာလည်းမရှိဘူးသင်္ခါရလည်းမရှိဘူးဝိညာဏခံစားမှုနံလည်းမရှိတော့ဘူးဆိုရင်၃ရက်လောက်ကြာပြီဆိုမဲပုတ်ပြီးသွေးပုတ်ပြေပုတ်တွေကြာပြီးတော့အဲမီးရှို့ရတော့မယ်ခေါင်းနဲ့ထဲရတော့မယ်တရားကြီးကိုငါးပြားတော့ပေးဝယ်မယ်လို့မရှိဘူးပုတ်ရမယ်တရားကြီးအတုပတရားကြီးအယိုးစုကြီးဒီပေါ်ဥသိနေတာကဝေဒနဲ့ခန္ဓာရဲ့သင်ညာရဲ့သင်္ခါရရဲ့ဝိညာဏရဲ့နံခန္ဓာလေးပါဥသိနေတယ်။အဲ့ဒီတော့ဒီယူပက်ခန္ဓာယုတ်တရားကြီးပေါ်ဥသိနေတာကဝေဒနဲ့ခန္ဓာဝေဒနဲ့ခန္ဓာတော့မသိရဘူးခန္ဓာ၅ပါးကိုဖယားကမြင်အောင်ကြည့်ခိုင်းတာခန္ဓာ၅ပါးတော့မသိရဘူးဘာသွားသိလဲတဲ့တင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့ညောင်းနဲ့နားနဲ့ကြိုက်တယ်နားနဲ့ဒါသွားသိတော့လေးဘက်တောက်ပြီးတော့ရှက်တော့ဘလုတ်တော့အဲငမန်းတို့ငသင်တို့ဖြစ်ကြတော့ပင်လေကြီးကလည်းနေတယ်အဲအဲ့ဒါကြောင့်မလို့အသေးတက်ဖို့ဟာကမတီလာပြီးတော့အသိပေးတာအဲစိတ်ကလေးတွေပြောင်းပေးတာတင်းနာပေါ်လာလို့ရှိရင်တင်းတယ်လို့များမသိနဲ့ဩဒါကြက်ပြင်းနေတာကယူပက်ခန္ဓာကြီးပဲပေါင်မဲ့ချီရဲလို့မသိနဲ့မြင်းနေတာကယူပက်ခန္ဓာဒီပေါ်ဥသိနေတာကဝေဒနာဝေဒနဲ့ခန္ဓာဝေဒနဲ့ခန္ဓာဖြစ်လာမှတင်းတယ်လို့သင်ညာပေးတာကသင်ညက်ခန္ဓာတင်းတယ်လို့သင်ညာပေးလိုက်မှတင်းတာကြီးဆွဲလန်းပြီးတော့အယူမှားဒိဋ္ဌိကြီးဖြစ်ပြီးတော့ဒိဋ္ဌိတဏှာယာကဖြစ်ပြီးတော့အပယ်လေးပါဒီစိတ်ကသင်္ခါသင်ညာကလိန်လိုက်လို့သင်ညာဝိပါဒသကလိန်လိုက်လို့သင်္ခါရပြုတ်ပြင်ပေးလိုက်လို့အပယ်လေးပါငါစောက်ထိုးဆင်းရပါလားဟောဒါသိရောအဲ့တော့ဒကာဒကမာမြတ်သင်ညာမပေးနဲ့ဝေဒနာတစ်ခုဖြစ်လာလို့ရှိရင်တင်းတာပေါ်လာလို့ရှိရင်အော်ဒီဟာမြင်းနေတာကဒီဟာကြီးခန္ဓာကြီးအောင်ယူပက်ခန္ဓာအတုပတရားကြီးပဲဒီပေါ်ဥသိနေတာကဝေဒနာခန္ဓာပဲဝေဒနာခန္ဓာဝေဒနာသာရှိအဲ့ဒီဝေဒနာဤသိပြီးတော့ဝေဒနာဤအစဝေဒနာဤအလေ
เวรณาอิอโศตบอนี่ส่งอ๋องตะคาเด้นน่ะไล่ไล่เอ้กะนออุเสกคลีอ่ะอานาปานาตติโหต้อนนาลีติกานาลีตีนี่ดากายาตรีปะทังเจียยาไถมามะลาดออะคุตะกาเรมามะเจียยาไถลาเดอะฉิงคาเวรณาผิดลาเลยเมะตีนเนี่ยเวรณาดิปอลาเลยเมะต่องเนี่ยเวรณาดิท้องเนี่ยเวรณาดิอ่องเนี่ยเวรณาดิไก่ลาเดเวรณาดิติงกะตะเนี่ยอะติงกะตะ ဒကမာကြီးတွေဒကာကြီးတွေသဘောပေါက်အောင်လို့ဘာသာလို့ခွဲပြမယ်အဲတင်းတဲ့ဝေရဏာတွေတောင်းတဲ့ဝေရဏာတွေထုံးတဲ့ဝေရဏာတွေကျင်းတဲ့ဝေရဏာတွေအောင်းလာတဲ့ဝေရဏာတွေကြက်လာတဲ့ဝေရဏာတွေကြက်လာတဲ့ဝေရဏာတွေယိုးကြလာတဲ့ဝေရဏာတွေပူလာတဲ့ဝေရဏာတွေအီးလာတဲ့ဝေရဏာတွေလှုပ်လာတဲ့ဝေရဏာတွေတွန်းတဲ့ဝေရဏာတွေအောင်းလာတဲ့ဝေရဏာတွေသင်္ခါရနဲ့သင်္ကတတတ်နဲ့အသင်္ကတတတ
ဝေဒနာကတော့တင်းတာလဲဝေဒနာတောက်တာလဲဝေဒနာထုံတာလဲဝေဒနာအောင့်တာလဲဝေဒနာကြက်တာလဲဝေဒနာပူတာလဲဝေဒနာအဲဝေဒနာကိုယ်တော်သိရမယ်ဝေဒနာခန္ဓာတင်းနေတောက်နေထုံနေကျင်နေအောင့်နေဆိုတာအဲ့ဒါစိတ်တသင်္ခါရအဲ့ဒီစိတ်တသင်္ခါရတင်းနေတောက်နေထုံနေကျင်နေမသိဘဲနဲ့ဝေဒနာတစ်လုံးနဲ့သိရင်စိတ်တသင်္ခါရချုပ်ပြီဝေဒနာတွေရနေပြီဝေဒနာတဏမကုတော့ဘူးဝေဒနာမှာဥပါဒခန္ဓာ၅ပါးမဖြစ်တော့ဘူးအဲ့ဒါပြိဿသမုပ္ပါဒ်ရနေတဲ့စိတ်ဝေဒနာကိုဥပါဒခန္ဓာလွတ်တဲ့စိတ်ဝေဒနာကိုတော့ဝေဒနာမှမသိရဘူးမရှိတဲ့တရားတွေသွားပြီးတော့တခါတင်လိုက်တာတောင်းလိုက်တာညောင်းလိုက်တာကဲလိုက်တာအဲသက်တော့သက်သာလေးတော့နေတော့သေတော့လေးပဲထောက်ပြီးတော့တခါတဲ့ရှက်တို့ဘလုတ်တို့ခရုတို့ဖြစ်ကြပြီးတော့အဲဝေဒနာဝေဒနာမှမသိပဲအဲသိတာကဘာလဲတင်းနေတောင်းနေထုံနေချင်းနေညောင်းလိုက်တာခြေစလုံးပဲပေါင်ပဲကိုယ်ပဲလို့ဒီလိုသိတာဒီအသိမျိုးကတော့မိစ္ဆာအသိခေါ်တယ်အဝိစ္စာအသိခေါ်တယ်ပညာအသိခေါ်တယ်ဒီအသိဒီအမြင်မျိုးကလူကတိသသိသိလူတယောက်မှဖြစ်ဝေဒနာသတ်ရင်သိရင်ဒီဝေဒနာလာလိမ့်ဒီဝေဒနာကိုဝေဒနာမှသိရင်သိဝေဒနာခန္ဓာကိုသိရင်သိဝေဒနာခန္ဓာမှမသိလို့ချင်းတင်းလိုက်တာတောင်းလိုက်တာငါကိုကြီးကပူလိုက်တာငါကိုကဖောလိုက်တာငါရင်ထဲကကြက်လိုက်တာတို့ဘေးတကသုံးပုံဘယ်ပြန်နှပြန်လားသိရင်ဒီစိတ်နဲ့သိရင်သွားရောအပယ်လေးပါဘာကြောင့်လဲတဲ့ဝေဒနာသမာဓိမှမရှိပဲဝေဒနာသိညာမရှိဝေဒနာသိညာကြီးဝေဒနာသိညာလို့ပြောဝေဒနာပညာစောလုံးဆရာတော်ဘုရားကြီးပြောတယ်လို့ပေါ့ဝေဒနာသိညာဝေဒနာပညာဝေဒနာသိညာကဘယ်ဟာလဲဝေဒနာသိညာကတင်လိုက်တာတောင်းလိုက်တာထုံလိုက်တာကျင်လိုက်တာအောင့်လိုက်တာကဲလိုက်တာပူလိုက်တာအေးလိုက်တာလှုပ်လိုက်တာရွာလိုက်တာယားလိုက်တာညောင်းလိုက်တာဆိုတာအဲ့ဒါဝေဒနာသိညာဝေဒနာသိညာလွတ်ပြီးတော့ဝေဒနာပညာကပါလေဝေဒနာသိညာလွတ်တာကတင်းနဲ့တောင်းနဲ့ထုံနဲ့ဆိုတဲ့စိတ်ကြီးချုပ်ပြီးတော့ဘယ်စိတ်ဖြစ်နေလဲဝေဒနာခန္ဓာဝေဒနာတလုံးနဲ့သိနေတာဝေဒနာပညာဝေဒနာသိညာလွတ်ပြီးတော့ဝေဒနာပညာဖြစ်ပြီးအဲ့ဒါပရိစ္ဆသမုပ္ပါအဲလွတ်မြောက်နေမက်ဆေ့ချ်ရသွားအဲစိတ်တတင်္ခါရချုပ်သွားတယ်တလုံးနဲ့ပေးတာများများပေးတာမဟုတ်ဘူးချက်နဲ့ချက်နဲ့ပုတ်ပေးတာဒါတင်ညဖို့မှာအသေးတက်ဖို့ဟာကိုစိတ်ကလေးတွေအပင်မခံပြီးတော့နင်လားငါလားကိုအဲအသိပေးနေတာဒကာဒကမများအပင်မခံပြီးတော့ခန္ဓာကိုမငဲ့ကွက်ဖဲနဲ့ဒကာဒကမများအစင်းရဲ့အပင်မခံပြီးတော့တခါတည်းနင်လားငါလားပေးတာသရဝရိယသတိသမာဓိပညာပုံငါးပါးလက်ကင်ထားအဲ့တော့အရေးကြီးဆုံးကအချက်ကဒကာဒကမများအဲဖယားရှင်ကိုရောမြတ်ကြီးလက်ခန္ဓာ၅ပါးလှူပြီးပြီခန္ဓာ၅ပါးယုံနာတရားလှူပါ၏အယိုးကြီးကြီးအေခန်းကတထိုင်နေနဲ့လှူပြီးပါပြီကမ္မထမ်းပြတဲ့ပုဂ္ဂိုလ်လဲခန္ဓာ၅ပါးလှူပြီးပါပြီအဲ့ဒီတော့ဒါနတွေလဲအောင်းအောင်သီလတွေလဲရအောင်ဘာဝနာတွေလဲရအောင်ဒါနအစသီလအလဲဘာဝနာအဆုံးနဲ့ပိုက်ဆံ၅ပါးမှမကုန်မဲနဲ့ဓမ္မဒါနဖြစ်ပေါ်ခန္ဓာမငဲ့ကွယ်ဖဲနဲ့လှူလိုက်တဲ့ဒါနအဲ့ဒီဒါနဟာခန္ဓာ၅ပါးကိုအယုတ်ကြည်ကြည်အိခါလူသိရင်သိမသိတရားရဟဲ့ဒီရုပ်ဝေဒနာအစအလေအဆုံးကိုငါအတိလေးဆုံးအောင်လက်ကြည့်မယ်ဆိုပြီးတော့ဓမ္မဒါနနဲ့ပြုတ်လိုက်တဲ့ဒါနခန္ဓာမငဲ့ကွယ်တဲ့ဒါနအဲ့ဒီဒါနကနေပါသွားလိမ့်ဟဲ့ဒါနအစသီလအလေတဲ့အဲဝေဒနာသမာဓိရလာတော့ဝေဒနာပေါ်မှာစိတ်ကလေးတည်ငြိမ်ပြီးတဲ့ရုပ်ဝေဒနာပေါ်ယုံနာပေါ်မှာတည်ပြီးဆိုလို့ရှိရဲ့သီလလည်းလုံပြီးသားဖြစ်နေယုံနာတည်နေပြီလောဘဒေါသမောဟဆိုတဲ့စိတ်တွေမရှိဘူးသီလလုံနေဘာဝနာကဘယ်ဟာလဲတဲ့ပွားများတာမင်းတင်းနေတောင်းနေထုံနေဆိုတာမရှိတဲ့တရားပါကွာရှိတာကမြင်နေတာကရုပ်ပဲခန္ဓာအတုပါအယုစုကြီးမိမ့်မာလည်းမဟုတ်ယောက်ျားလည်းမဟုတ်အတုပါတရားကြီး
ဒီ ပေါ် ဦးစီး နေတာက ဝေရณะ ခန္ဓာ ဝေရณะတွေက ဝေရณะ ခန္ဓာတွေ ပဲ ဝေရณะ တစ်ခု ဖြစ်လာမှာ သင်ညာက ပူတယ် ကြိုက်တယ် ထုံတယ် ဆိုတာ သင်ညက် ခန္ဓာ သင်ညက် ခန္ဓာက သင်ညာ ပေးမှာ ဆွဲလန်းခြင်း သင်္ခါရက ပြုပြင် ပေးလိုက်တာ ဝေရณะ ကို 나တယ် လို့ သင်ညာ ပေးလိုက်တော့ သင်္ခါရက ပြုပြင် ပေးလိုက်တယ် ပြင်လိုက်တယ် လှုပ်လိုက်တယ် အဲ့ဒါ သင်ညာ ပေးတာ ပြုပြင် ပေးလိုက်ပြီ ဟော ဒုက္ခ ဝေဒနာ မသိဘူး အစနဲ့ အလင်နဲ့ အဆုံးနဲ့ မသိဘူး အဲ ပြုပြင် ပေးလိုက်ပြီ လေ သင်ညာက လိန်လိုက်ပြီ လေ นาเรไก่เตญ้องเลยโลติญญาก็ไปไล่จ้ะติงขาระก็ปิ้วเปลี่ยนไปไล่บ่ายอเปียปิ้วเปลี่ยนไปไล่ต่อดุขเวทนาโกอริยะก็พ้องไล่บ่ายอเปียดุขติสสามะเมียนปูเปียเอออติตัพพวะแลอสอะเลอะซงโกละมะละหายปูเปียเออเปลี่ยนนี่ดาเนี่ยเฉิงกုံยอเปียเดฐิปิ้วหลุละเนี่ยเตียนบลูก็ตะมะเลดิเวทนาก็ตะมะดิเวทนาก็ตะยังนาไล่ตาโลงาတော့ตออุ้มมาเวญ้องไล่ตาโลยะมะละเปียไม่ยะบ่าวดิเวทนาก็ติ้งจั้นน่ะเลย เดญญ์ลาတော့เตกานิเซเซจาတော့งาตัดไล่เลยนาไล่ตาไกลไล่ตาถုံไล่ตาจิ้นไล่ตางาတော့ตีย่าတော့มาเว้ยซุสိတ်ตาฉะสိတ်ตาฉะเอ้อล่ะเบเลอเปลีบาอเปลีบาเอ้อดาจอมมุโลอเปลีบาจะหยอกแมอกุโซสိတ်ติผิดมาซุโลกุโซสိတ်กามาวะสระกุโซสိတ်คลิผิดออกหาเบสိတ်เล่เตเนโลตีไล่ลุชิงอเวสสาสိတ်อุปาทานขันธ์5บาผิดเตสိတ်อุปาทานผิดเตสိတ်เวรณะขันธ์5เวรณะโกตีไล่ลุชิงยังไวสสาสိတ် อุปาทานล่นနေတယ်စိတ်ဝေဒနာတဏမကုတယ်စိတ်စိတ်တွေဖရာကစိတ်ပဲဟောတယ်အဲ့တော့ဝေဒနာဝေဒနာမသိပါတင်းနေတောင်းနေထုံနေလို့မသိပါဘူးအဲ့တော့အရေးကြီးဆုံးအချက်ကဘာလဲတဲ့တရားဓမ္မများသရဝရိယသတိသမာဓိပညာဘုံ၅ပါးရှိသရာဆိုတဲ့ဥစ္စာငါဆရာခိုင်းနိုင်လို့သရာဟာသိခြင်းနဲ့သိရောငါတထိုင်နိုင်တဲ့အခုကအပင်မခံပြီးတော့ အသိပေးပြီးတော့သရာနဲ့တင်ပြီးတော့ပေးနေတာအဲ့တော့တရားဓမ္မများလည်းကျင့်တဲ့ပုဂ္ဂိုလ်တွေကလည်းသရာရှိဖို့အရေးကြီးတယ်အပင်မခံပြီးတော့ဒီမဲ့စိတ်ကြီးပြင်ပေးနေတာသရာဝရိယသတိသမာဓိပညာဘုံ၅ပါးရှိဖို့ဘုံ၅ပါးဆိုတာဘယ်ဟာလဲတဲ့သရာဆိုတာဘယ်ဟာလဲတဲ့ငါဆရာခိုင်းနိုင်လို့ငါဖျားတဲ့ခန္ဓာ၅ပါးလှုပ်ပြီးကမ္မထမ်းပြတဲ့ပုဂ္ဂိုလ်ကခန္ဓာ၅ပါးလှုပ်ပြီးသေခြင
केंग कई लेंगा मचाऊं सीजन ले सीजो सुरा ऐ रा तराजी पे सीजन ले सीजो अयो चीची ये खान लूसे ये से मत इतिहास या सया कई नहीं लोग में सुरा ऐ रा तराजी पे ऐ रा तरा वरी यार नांगली अपने में ट्वेल्व मासूलो नांगली अपने में ट्वेल्व मासूलो तकारे वो टाउन ट्वे अटिक गुले ट्वे लाई में मयाउसी तो नागा सी गुले प्यो लाई ली में पीसो पां तेरे ली नी आउलो वरी याने नांगली को ठेंसी साफ शॉट नांगली अटिक नागा ट्वे लाई में सिप्चे मासूलो वरी याने में मट्वे ने सुरा नांगली को ठेंसी साफ शॉट अरे वरी यासे सती रे तराये वरी याये सती ये सती सुरा बेहाल है रे बेसे ले रे अब तो सिप्चे तो मासूलो वेरना तकु बोला रे टेना बोला में टेने लुसी लाई मासूलो टाउना बोला यें टाउने लुसी लाई मासूलो कैठा बोला यें कैठे लुसी लाई मासूलो ठोना बोला यें ठोने लुसी लाई मासूलो चट्ठा बोला यें चट्ठे लुसी लाई मासूलो पूरा बोला यें पूरे लुसी लाई मासूलो यो चाला रे लुसी लाई मासूलो ईठा बोयें ईठे लुसी लाई मासूलो ऐडी से को आकु तो से को विपदना पिन्या मै पिन्या ने नि पीरो तकारे अकुतो सिका ने पी कामा वसरा कुतो सिकले को टेन हाई अकुतो सिका ने पी कुतो सिकले को वेरना बो टेन हाई ऐरा बाले तटी तटी तराये वधिया ये तटी ये सारे का भूंगा बारो मधी बाव अचेने का सेटी लो अगों दिया ऐरो सासे कुलो मधी ऐरो तरासुरा बे सेले से लोटी विपदना दिया सुरा से लो ऐरो तरासुरा बे सेले अयो चीची ये खा सेजन ले सेयो नामा भोगे वेरना गाला मेरा घर युपे खाना अयो सूजी अब यागड़ा युजी ठियोजी बामा सीधा ठियाम शु टीपो उसी ने लगा वेरना वेरने खाना पी लामा सेन्या का पी लेन लाइट सेन्या वो पाला दागा लेन लाइट टेना बागुआ चौना बागुआ चौना बागुआ सुरा आवेजा सेन्या का लेन लाइट आवेजा सेन्या मा पी ने वेजा सेन्या पी बा पिन्या मामा पिन्या मामा परमा सब पाउ पिन्या लुहे लु तेने टाउने लु तेन्या आवेजा तेन्या पिन्या माधो पीसो आवेजा तेन्या लिंग पीसो आवेजा अदी बेदी वैजा तेन्या पे लाइलु वैजा ऐ पिन्या मामा परमा पाउ पिन्या लुहे परमा पा लुहे
ไอ้ดอปัญญาตักก็บาเลยแหละพญาก็ฮ้อท่าละขณะ5บาตราวริยะตติตมาริปัญญาปู5บาสิเบลุปู5บาเลยแหละตติဆိုတာကအကုသို့စိတ်ဖြစ်မှာဆိုလို့ဓာတ်ကြီးလေးပါပေါ်လာတယ်တင်းနဲ့ဝေဒနာကြီးပေါ်လာတယ်တင်းတယ်လို့မသိပဲနဲ့ဩမြင်တာကတော့ယူပဲခန္ဓာသတိနဲ့ပြောင်းနေတာအကုသို့ကနေပြီးကုသို့ကာမဝဆရကုသို့စိတ်ကလေးကိုတင်ပေးတယ်အဲမပြုတ်ပြင်ပေးနဲ့တော့ဓမ္မကြီးတွေအဲသဘောလေးကိုဆုံးအောင်လိုက်ကြည့်ပါမပြုတ်ပြင်ပေးနဲ့နာလို့ပြုတ်ပြင်တာအဲသေခါနည်းဆက်ဆက်ပြုတ်ပြင်လို့မရဘူးအဲတထိုင်နဲ့အပယ်လေးပါလွတ်အောင်လို့အပင်မခံပြီးတော့ဒကာဓမ္မကြီးပြမပြင်းပါနဲ့မလှုပ်ပါနဲ့သဘောလေးကိုဝေဒနာတစ်ခုဖြစ်လိုက်ပြင်းပြင်းလေးရှူသွားရှူရမှလည်းမရှက်ပါနဲ့သေတော့ရှက်လို့ရှက်လို့ဖြစ်သေးလားနှက်တေသွေးတေနှက်တေမဲတေဘာတွေရွဲ့ရွဲ့ပြီးတော့စွဲ့စောက်ပြီးအော့အာပြီးသေရောအဲ့ဒါတော့ရှက်မရှက်ဘူးလားအဲတရားထိုင်တာရှက်ဖို့မလိုဘူးကြောက်ဖို့မလိုဘူးအဲအသေးကျင့်နေတာနိဗ္ဗာန်ရဖို့မဟုတ်သေးဘူးတရားထိုင်တာကသောတာပန်ဖြစ်ဖို့မဟုတ်သေးဘူးตรากันဖြစ်ဖို့မဟုတ်သေးဘူးအနာကံဖြစ်ဖို့မဟုတ်သေးဘူးနိဗ္ဗာန်လိုခြင်းလို့မဟုတ်သေးဘူးအသေးကျင့်နေတာသေတတ်ဖို့ဟာကိုစိတ်ကလေးကိုအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးကိုပြောင်းနေတာအကုသိုလ်နဲ့ကုသိုလ်ပြောင်းနေတဲ့စိတ်အဲဟောတာပါဖြစ်ဖို့ตรากันဖြစ်ဖို့အနာကံဖြစ်ဖို့ယဟန္တာဖြစ်ဖို့မဟုတ်ဘူးအဲအကုသိုလ်စိတ်နဲ့ကုသိုလ်စိတ်နဲ့ပြောင်းတာအဲ့ဒါကြောင့်မလို့ဒဂါရမတွေตราဝရိယတတိသမာဓိပညာဘုံ၅ပါးရှိဘုံ၅ပါးရှိတယ်ဆိုတော့ตราဆိုတာအယုချီချီအီခါခါသေးခြင်းလက်သေးရောငါဆရာခိုင်းနိုင်လို့ငါတော့သူမှားတဲ့အတိုင်းဟာဖြစ်ငါလှုပ်လည်းမလှုပ်ဘူးဒီတထိုင်မှာတော့ငါသီလာလက်လုံသွားအောင်အဲသီလာလက်လုံသွားအောင်သရာဝရိယတတိသမာဓိပညာဘုံ၅ပါးလည်းရအောင်သေခြင်းလက်သေးရောသူသဘောငါဆုံးအောင်လိုက်ကြည့်မယ်ဆိုပြီးတော့ဝေဒနာတစ်ခုပြစ်လိုက်ပြင်းပြင်းလေးရှူသွားပြင်းပြင်းလေးရှူသွားပြီဆိုရင်ဒီဝေဒနာသမာဓိမှာနိုင်တယ်အဲအဲ့တော့ဝေဒနာနှာသီးပြားကိုတွန်းတဲ့ကံနဲ့သိနေရင်ဝေဒနာမသိဘူးဝေဒနာသိနေရင်နှာသီးပြားမသိဘူးအဲ့တော့ဘာနဲ့ခူလိုက်လဲဆိုဝေဒနာသိပြင်းထန်လာတော့နှာသီးပြားပြင်းပြင်းလေးရှူလိုက်တာအဲ့ဒီမှာချိန်လိုက်တာပဲဒီနာလေးကဘယ်မှမပြေဘူးနှာသီးပြားသိလိုက်တာကဒုက္ခဝေဒနာသိလိုက်တာဒုက္ခဒုက္ခဝေဒနာဒုက္ခဝေဒနာနာခံစားဒါပဲရှိအဲဒုက္ခဝေဒနာဆိုတာဓာတ်ကြီးလေးပါပေါ်လာတဲ့ဝေဒနာခံစားတာဒုက္ခဝေဒနာနှာသီးပြားသွားပြီးသိလိုက်တာဒုက္ခဝေဒနာနာဟာဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာဝေဒနာခံစားတာပဲရှိအဲ့တော့နာတယ်၊ကြိုက်တယ်၊ထုံတယ်၊ကျင်တယ်၊အောင့်တယ်၊ရားတယ်၊လှုပ်တယ်၊အဲညောင်းတယ်ဆိုတာဘယ်ကလာတာလဲ။မရှိတဲ့တရားတွေကိုသွားသိ။အဲ့ဒါမိစ္ဆာအသိခေါ်တယ်။အဲ့ဒီအသိမျိုးကတော့လူသေးလို့လူမဖြစ်တဲ့တရား။ဒါကြောင့်မို့လို့ဒီအသိမျိုးသိလိုက်မှဆိုလို့သရဝတိယတတိသမာဓိပညာဘုံ၅ပါးလက်ကင်ထားကြပါလို့အသိပေးပါလေ။ဘယ်လိုသိရမှာတော့သရဆိုတဲ့ဥစ္စာအယုတ်ကြည်ကြည်အေခန်းခါ။သိခြင်းနဲ့သိရော့။သရနဲ့နေပါ။သရနဲ့ထိုင်ပါ။ထိုင်တဲ့အချိန်ခါမှာအဲအသိပေးနေတဲ့ပုဂ္ဂိုလ်ကသရဝရိယတတိသမာဓိနဲ့အပင်မခံပြီးပေးနေပါလေသားနဲ့ကျင့်ညာအထုတ်တဲ့ပုဂ္ဂိုလ်ကဒီမဲ့သရမရှိဘူးဆိုလို့ရှိရင်လဲဒါသုခနဲ့သူပဲမတတ်နိုင်တော့ဘူး။ဘာကြောင့်လဲတဲ့။အဲ့တော့အသိတတ်ဖို့ဟာလာပြီးပေးပါလေသားနဲ့အသိတတ်ဖို့ဟာမယူလို့ရှိရင်ရန်သူဝိုင်းထားတဲ့ဥစ္စာလမ်းပေါက်ရှိပါလေသားနဲ့ပြေးမထွက်ဘူးဆိုလို့ရှိရင်လမ်းတွေတာဝန်မဟုတ်ဘူး။လန်တာဝင်လည်းမဟုတ်ဘူးဘလို့တာဝင်လဲတဲ့အဲ့တော့အသေးတက်ဖို့လာပြီးတော့စိတ်ကလေးတွေပြင်ပေးပါလျက်သားနဲ့နေလားငါလားမလုပ်ဘူးဆိုလို့ရှိရဲ့ဥပဇင်းတို့တာဝင်တော့မဟုတ်ဘူးတရားဓမ္မများတာဝင်အဲမလုပ်နိုင်ဘူးဆိုရင်တရားဓမ္မများတာဝင်ပေါ့အဲ့ဒါကြောင့်မလို့အသိပေးပါတယ်အသေးတက်ဖို့ဟာကိုစူးစမ်းအားထုတ်ဖို့ဟာကိုအဲဝေရဏတစ်ခုဖြစ်လာရင်တရားရဲ့ဝတ္တိယရဲ့တတိတတိဆိုတာလည်းပြောပြီးပြီအကုသိုလ်စိတ်ကနေပြီးကုသိုလ်ကာမဝဆရာကုသိုလ်စိတ်ကလေးကိုတင်းတာကာမဝဆရာကုသိုလ်စိတ်ဆိုတာစာစိတ်မျိုးပြောတာမဟုတ်ဘူးဝေဒနာတစ်ခုဖြစ်လာရင်တင်းတာပေါ်လာလို့ရှိရင်ဝေဒနဲ့ခန္ဓာကိုသိလိုက်ရင်ကာမဝဆရာကုသိုလ်စိတ်ခေါ်တာအစွန်းနှပါဒိဋ္ဌိနဲ့တဏှာလွတ်နေတဲ့စိတ်ခေါ်တယ်အဲ့ဒီဒိဋ္ဌိနဲ့တဏှာအစွန်းနှပါလွတ်မှကာမဝဆရာကုသိုလ်စိတ်ဖြစ်တယ်အဲကုသိုလ်စိတ်ဖြစ်တယ်အဲ့ဒါမှနတ်ပြည်၆ထပ်သွားတယ်အဲကာမဝဆရာကုသိုလ်စိတ်ဆိုတာယူပါဝဆရာကုသိုလ်စိတ်အယူပါဝဆရာကုသိုလ်စိတ်စိတ်ကြီးအများကြီးအဲ့ဒါကကိုမရောက်သေးလို့ယူပါဝဇ္ဇရာကုသိုလ်စိတ်အာယူပါဝဇ္ဇရာကုသိုလ်စိတ်ဆိုတာဒါတွေကမပြောသေးဘူးအခုကအသေးကျင့်နေလို့ကာမဝဇ္ဇရာကုသိုလ်စိတ်ကလေးကိုတင်ပေးတယ်တင်းတယ်လို့ပေါ်လာရင်တင်းတယ်လို့မသိနဲ့အဲတတိစိတ်ဆိုတာအကုသိုလ်စိတ်ကနေပြီးကာမဝဇ္ဇရာကုသိုလ်စိတ်ကလေးကိုဝေဒနာဘဝကိုပြောင်းလိုက်တာအဲ့ဒီစိတ်ကလေးနှလုံးပြောင်းတာတင်းတယ်ဆိုတဲ့စိတ်ကနေပြီးအဲဝေဒနာပါလားပြောင်းလိုက်ပေါင်းရဲလို့ဆိုတာကအတုပါပါလားတင်ပါရဲ့လို့သိလိုက်မှဆိုလို့အတုပါတရားကြီးပဲ
वेरना तो बोला तीन है लो तीन लाइन वेरना आया जाऊ तीन है सोचा सैका आगू तो सैका तीन है लो तीन लाइन आगू तो सही चाउन है लो तीन लाइन आगू तो सही चार तीन लो तीन लाइन आगू तो सही वेरना टलो ने तीन लाइन ठाका कामा हो सरा तो सही एरी सिकले को सी नहीं बोहा ले शेमा दी मशीन मैंने साहू जी चिल वो वे बा दी बेरो मा दी तीन है सोरा अलगा ब्योरा तीन बेसि ने तीन लो मा दी एरा जाओ मोलो ढगारी ला पीर दिमा अपे मा खा पीर ला पीर तया प्या मुगौ ची जा खा पी पे पोको पे बाहे जाने मुगौ खा पी पे लु पे बाहे जाने अलगा ने पीर अपे लुटे लु अब लौ नो ये लाठ मौफू ढगा मा जी पे टावें मौफू प्या पोको टावें मौफू मचे मचा नीला नाला अब लौफू सोलो से ढगा मा जी ढगा जी टावें में ए ये चीज चेगा ये वरी ये तमारी पेना पोगा पे पोगा वाले कामा वो चला कुछ से खिले तेना भी वेरना बो तेने सूरज से टाउने सूरज से ठोने सूरज से आउने सूरज से कैटे सूरज से चटे सूरज से पूरे सूरज से ईने सूरज से लौटे सूरज से एरी से चा सिंखारा परेशा समोपा लेने से सिख एरी से देगो पिसोपा ओ मीना गारो यूपे खाना आदुबा टिया जी पौया में टिया जी अयोसु जी दीपो उसी निरागा डाजी लिवा यो वेरना वेरनारी सोरागा वेरने खांडा वेरना बाला दिल दिया मीनागा यूपे खाना आदुबा अयोसु जी दीपो उसी निरागा वेरने खांडा टलों ने दी वेरना बाला तेना ले वेरना टाउना ले वेरना ठोना ले वेरना तेने टाउने ठोने लो मती ने वेरना राती लाई जा कई लारे ले वेरना ती लाई जा आउ ला ब्याने वेरना राती लाई जा चा ला ला रे वेरना राती लाई जा छुरी यो चा ला ब्याने वेरना राती लाई जा पू ला ब्यानो ले पूरे लो मती लाई ने वेरना राती लाई जा ई ला ब्यानो ई रे लो मती ने वेरना राती लाई जा लौ ला ब्यानो लौ दे लो मती ने वेरना राती लाई जा टोन ला ब्यानो टोन ने लो मती ने वेरना राती लाई जा ញៃ ને ব্যানো লে ញៃ ને লো মতি নে ওয়েরনা দা তি লাইচা টলং নে টলং নে মিয়া মিয়া পেইরা মবু ওয়েরনা টলং নে তি তিন নে সোদে সেই চাও নে সোদে সেই ঠং নে সোদে সেই আও নে সোদে সেই কাইট দে সোদে চাই চিন নে সোদে সেই চা লা রে সোদে সেই ইউ চা লা রে সোদে সেই পু রে সোদে সেই এ দে সোদে সেই লৌ দে সোদে সেই টোন নে সোদে সেই কানে সোদে সেই ऐसी सही डा सिंहारा रे चौथा आ उपाधा ने खाना पिने दे उपाधा सही देगो वैसा न्यां वैसा खाना आवा वैसा सही पिए आ वैसा पिन्या पिए आ ओ मीना का युपे खाना खाना मुझे बो वेरने खाना वेरना वाला देना ले वेरना डाउना ले वेरना वे ठोना ले वेरना वे कैलारा ले वेरना वे चटेला ले वेरना वे पूरा ले वेरना वे एरा ले वेरना वे लौठा ले वेरना वे चटेला ले वेरना वे वेरना टलौने दी सैटा तिंखारा छौबा भी ब्या मैसेज जा दो बा भी ब्या एरा मैसेज खोर तोटा पति मैं खोर टलौने बेरा छेद लिए म्या ने पो बेरा वे नाउ सेय बा सेय ने देम ले सोरा कामा वसरा कुदो सेय सोरा एरा मैसेज खोर एरा ए वेरना तना मकु रो हु वेरना तना मकु लो सिय उपाधा लोट नि बी वेरना तना मकु ये उपाधा मपि उपाधान छौ नि बी सो ये बवा छौ ये जाडी बा छौ एरा तोटा पट्टी मै सैक को वेरने खाना मै सैक को टिन बेरा टलों ने म्या म्या बेरा मौ ए दा जा मलो वेरना तखु फिट ला ये अथे टप्पो हा को वेरना टलों ने ती पी रो वेरना टिन ना पो ले वेरना ती पी अस ने अले ने असों ने तबो ले सों लाइ जा बा लो अति बे बा बाबे पोपो वेरना टलों ने ती था टिन लाइ था टोंग लाइ था ण्यों लाइ था पिञिन ने सैक ती को म फिट सी ने पिञिन ला लो छिन सी सैक का टो छिन नाउ सैक का टो ओ ना मा म हो फे बे टिन ने टोंग ने सो दे का टिन ने लो तोआ पी तिन ण्या पे लाइ टिन ना जी सोला तोआ टिन ने लो म खान सा छिन ने दोसा टिन ना जी कान छिन लाइ था लोभ ए दैठि ने तना लुत थी ला अबे ले वा ले बे ठाउ पी जा तोआ पी ए वेरने खाना वेरना वो म थी वेरना वो थी या ऐ रो तीन ने टाउ ने ठों ने चिन ने औ ने गा म थी ने पिसौपान टेरे ले वेरने खाना टलों ने थी तीन ना बोले वेरना टाउ ना बोले वेरना ठों ना बोले वेरना औ ना बोले वेरना काई था बोले वेरना चट था बोले वेरना पूरा बोले वेरना ईरा बोले वेरना लौठा बोले वेरना सो रो
ော်သမာရိယအဲအကုသိုလ်စိတ်ကအကုသိုလ်စိတ်တွေချုပ်ပြီးတော့ကုသိုလ်စိတ်ကလေးကာမဝဇ္ဇရကုသိုလ်စိတ်တစ်လုံးနဲ့ဖြစ်ဝေဒနာတစ်လုံးနဲ့ဖြစ်ကဲသမာရိတီးပြီးမပြောင်းမွှေ့တော့ဘူးတင်းနဲ့တောက်နဲ့ထုံနဲ့ဆိုတဲ့စိတ်တသင်္ခါရချုပ်ပြီးဘာစိတ်ကြံနေလဲဝေဒနာခန္ဓာဝေဒနာတစ်လုံးနဲ့ကြံအဲ့ဒါပါလေတဲ့ဝေဒနာပေါ်မှာတီးနေပြီးစိတ်ကလေးဝေဒနာတတိဝေဒနာနုပါဒနာဖြစ်တယ်အဲဒီစိတ်ကလေးကပါစိတ်ကလေးတဲ့ကာမဝဇ္ဇရကုသိုလ်စိတ်ခေါ်ရဗျာဒီစိတ်တွေသိရင်သိစာစိတ်တွေသီးလို့ကတော့လေးပဲသွားရအောင်ပဲ။ပေးရင်ငါတက်လိုက်လိမ့်မယ်။ငါခံရလိမ့်မယ်။အဲဒီကြောင့်မလို့ကြိုးစားပြီးတော့တရားဓမ္မတွေအဲအသီလာပေးတာဗျာ။အပင်မခံပြီးတော့အသနာအောင်တခါတည်းအသီလာပေးတာ။ကြိုးစားအားမထုတ်လို့ရှိရင်လည်းဒါကတော့ကိုယ်သဘောပေါ့ဗျာ။ကိုကြတာမဟုတ်ပါဘူး၊သူကြတာပဲ။အဲဒီတော့အပင်လေးပါကြခြင်းလို့ရှိရင်လည်းပဲတော်ခြင်းတော်ကြပေါ့လေ။ရုပ်ဝေဒနာဆောင်းအောင်မတိုင်းနဲ့ပြင်လိုက်ကြ၊လှုပ်လိုက်ကြ၊ဒိဋ္ဌိမပြုတ်ဘူး။အဲဝေဒနာတစ်ခုဖြစ်လာလို့ရှိရင်ပြင်မယ်ဆိုလို့ရှိရင်ဒိဋ္ဌိဘယ်တော့မှမပြုတ်ဘူးသိရင်လည်းအပယ်မလို့ဘူးအဲဝေဒနာတစ်ခုဖြစ်လာရင်ပြင်းပြင်းလေးရှူသွားအဲဘယ်လိုပြင်းပြင်းလေးရှူရဝေဒနာပြင်းရင်ပြင်းပြင်းလေးရှူသွားအဲ့တော့စိတ်ကလေးဟာဘယ်လိုဖြစ်လာလဲတဲ့ဝေဒနာကိုဒုက္ခဝေဒနာကိုမသိဘူးနှာသီးပြားပြေးသီးလိုက်ဝေဒနာသီးလိုက်နှာသီးပြားပြေးသီးလိုက်ဝေဒနာသီးလိုက်နဲ့ဒုက္ခနဲ့သုခခံစားနေတဲ့သဘောလေးတွေ့လိဩနတ်ဟာငါထားတဲ့နေရာမနေပါလားဝေဒနာသွားသီးလိုက်တာကဒုက္ခဒုက္ခဝေဒနာနှာသီးပြပြည့်စည်လိုက်တာကဒုက္ခဝေဒနာနာမ်ပြည့်เสียဘယ်မှာရှိလဲအရှုံနဲ့လိုက်လိုက်တော့နှာသီးပြပဲပြည့်သည်နှာသီးပြပြည့်စည်လိုက်တာကဒုက္ခဓာတ်ကြီးလေးပါရုပ်ဝေဒနာကိုသိလိုက်တာဒုက္ခဩနံတရားဟာဒုက္ခနဲ့ဒုက္ခခံစားနေပါလားဩခံစားခြင်းသဘောတရားဟာဝေဒနဲ့ခန္ဓာပဲဝေဒနဲ့ခန္ဓာကနေပြီးဩနံတရားဟာဒုက္ခနဲ့ဒုက္ခခံစားနေပါလားဝေဒနဲ့ခန္ဓာဆိုတာမက်ဆေ့ဖို့စိတ်ဖြစ်ရဝေဒနဲ့ခန္ဓာဒီနာမေနာဟာဒုက္ခနဲ့သုခခံစားပါလားဒုက္ခဆိုတာလည်းသိညာပဲဒုက္ခဆိုလို့ရှိရင်ဒေါသဖြစ်မှာသုခဆိုရင်လောဘဖြစ်မှာဒုက္ခလည်းမရှိသုခလည်းမရှိပြစ္ဆုတ်ပံဝေညာစိတ်ကလေးကဘယ်လိုလဲဆိုသဘောလေးကြည့်သဘောလေးတွေ့လိုက်ဖြိုစိတ်ဖြစ်သွားလိုက်ဘယ်လိုသဘောလေးလဲတင်တာပေါ်လဲခံစားတယ်ခံစားတတ်တဲ့သဘောသက်သက်ကလေးတောင်းတာပေါ်လဲခံစားတဲ့သဘောသက်သက်ကလေးထုံတာပေါ်လဲခံစားတယ်ကြက်တာပေါ်လဲခံစားတယ်ယောကြလာတာလည်းခံစားတယ်ပူတာပေါ်လည်းခံစားတယ်အေးတာပေါ်လည်းခံစားတယ်လှုပ်တာပေါ်လည်းခံစားတယ်သဘောတသက်ကလေးရှိတော့အဲ့ဒီလိုသိသွားပြီဆိုဖို့စိတ်ဖြစ်ပါပြီဗျာအဲအဲသောတာပတ္တိမက်မက်စိတ်ကဝေရณะခန္ဓာကိုသိလိုက်တာသောတာပတ္တိမက်စိတ်မက်စိတ်နာဣတာမြင်ညလက္ခဏာလေးကိုခံစားတဲ့သဘောတသက်ကလေးသိလိုက်ရင်အဲ့ဒါဖို့စိတ်ပဲလွတ်နေပြီသံယောစဉ်သုံးပါးလွတ်သွားပြီမိစ္ဆာဒိဋ္ဌိကြီးပြုတ်ပြီအဲ့ဒီအတိလေးနဲ့သိကြမယ်ဆိုလို့ချင်းသမီးတို့သားတို့ရေအဲဝေဒနာဆောင်းအောင်တိုင်းအဲအခုပေးနေတာသိညာခန္ဓာလိုက်လို့သဘောလေးဆောင်းအောင်လိုက်တာကပညာသိညာအတိလေးနဲ့တော့ငါတို့သိပြီလို့များတော့ဝေဒနာဆောင်းအောင်မလိုက်ဖဲနဲ့မနေနဲ့ဝေဒနာကနေပြီးတဏှာကုန်နေပြီးဒေါသဖြစ်လိမ့်မယ်အပယ်လေးပါတွန်းချလိုက်လိမ့်မယ်အဲဒါကြောင့်မလို့စ조사ပြီးတော့ရုပ်ဝေဒနာပေါ်လာလို့ရှိရဲ့ဝေဒနာခန္ဓာဝေဒနာကနေပြီးစိတ်ကလေးပြောင်းလိုက်တင်နာပေါ်လဲခံစားတယ်တောက်နာပေါ်လဲခံစားတယ်လောက်တာပေါ်လဲခံစားတယ်ခံစားတာပဲရှိနားရကြိုက်တယ်ဆိုတော့ဘယ်ရလာမရှိတော့ဘူးဟောကာလာသုံးပါလွတ်မြောက်ပရိစ္ဆာသမုပ္ပါလွတ်မြောက်သွားစိတ်တည်နော်စိတ်တည်လာပြီးပြင်ပေးတာပြည့်ရင်အစဉ်ပြင်ရင်ခဏစိတ်ကလေးတွေမှဒီလိုမပြင်လို့ရှိရင်နားလိုက်တာကြိုက်လိုက်တာထုံလိုက်တာကျင်လိုက်တာအောင်းလိုက်တာငါတော့ညောင်းတယ်ငါတော့မလုပ်နိုင်ဘူးငါကိုကြီးကဝါတယ်ငါတော့ညောင်းတော့ပါအဲသွားရောသွားရောလေးပဲတောက်ပြီးတော့တစ်ခါတည်းလေးပဲပြစ်ပြီးတော့ရေတဲ့ဖင်သာလျှောချနားရကြိုက်တယ်ဆိုရင်ဘယ်တော့မှအပယ်မလို့ဘူး။ဘာကြောင့်လဲတဲ့။ဝေရဏသိညာမှမလို့ပဲ။ဝေရဏသိညာဝေရဏပညာ။ဝေရဏသိညာလွတ်ပြီးဝေရဏပညာဖြစ်အောင်လို့တရားဓမ္မတွေအသိပေးတာ။သေတတ်ဖို့ဟာကိုတခါတည်းစိတ်ကလေးကိုပြင်ပေးတာအပယ်မှခံပြီးအတနာအောင်လို့အကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးတင်ပေးတယ်။သရဝရိယသတိသမာဓိပညာတဲ့ဘုံ၅ပါး။ပညာဆိုတဲ့ဥစ္စာနာဣသာမြင်ညာလက္ခဏာပြစ္ဆုတ်ပါပေါ်စေယုံနာမှာခံစားတတ်တဲ့သဘောလေးဆိုတော့နံဖြစ်ပြက်ဆုံးနေတော့အော်ငါရှေ့ကိုမရှိတော့ပါလားနံဖြစ်ပြက်ဆုံးပါလားအဲသံယောစဉ်သုံးပါလွတ်ပြီးမိစ္ဆာဒိဋ္ဌိကနေပြီးသမာအသိဖြစ်နေပြီးနာသာမြင်ညာလက္ခဏာသဘောတရားလေးပဲရှိပါလို့လားဆိုတော့အဲ့ဒါငါတကား6ပေါက်အာယုံကအာယုံ6နဲ့တက်ခိုက်တိုက်တက်ခိုက်တဲ့ဝေဒနာသိညာလွတ်ပြီးဝေဒနာပညာဖြစ်ပြီးအဲဘယ်တော့မှငါအပယ်လေးပါမကြောက်ရောက်ဘူး
वेरना गो लोभ डोध मोह सूर्य तैयारी रे मशीरो बेरो मांगा अबेली बा मचाया फूलो ऐडी लुटी लाई जगा बाले वैसा पियन्या बे तरावरिया तटी समारी पियन्या समारी सोरा बाले बेरो मा मप्याऊ मलोए रो पिसो बा वेरना डकु बोला ये तेना बोले खंडारे तेने लुमती रोबो खंडा डटे दबोट दिखले दबोली दी ठोना बोले खंडारे चटा बोले खंडारे लौलारा बोले खंडारे आउलारा बोले खंडारे कैलारा बोले खंडारे यो चाला ब्याने खंडारे पूरा बोले खंडारे एरा बोले खंडारे टोना बोले खंडारे निवे पिव्या भी निजे निराले खंडारे खंडारे दबोते देखली फिर एरा बाले पोजे पोजे सुरा बाले रे मैं साजे जी उपाधान खनंगाबा अपेली बा चायों में आवेजा खनंगाबा चुक वेजा खनंगाबा फिर आवेजा खनंगाबा का बेले तेना बोरा उपाधान खनंगाबा फिर ब्यामी ना ठोना बोलो ठोने लुटी ब्यामी ठोने खनंगाबा फिर ब्यामी गाइठा बोलो गाइठे लुटी खनंगाबा फिर ब्यामी आउना बोलो आउने लुटी खनंगाबा फिर ब्यामी आवेजा खनंगाबा सेरदेते उपाधान ने खना फिर अकु हागा वेजा खनंगाबा तलोने शिरोड़ सेटा तिंखारा चोक बिरो ओ सेरदेते चोक बिरो मप्यम मप्यते वेजा खनंगाबा फिर आवेजा चोकते वेजा जाने खंजारे सुरो तोटा पटी में तोटा पटी फोसुरा वेजा खनंगाबा फिर तलोने तेनाले खंडारे डाउनाले खंडारे ठोंनाले खंडारे आउनाले खंडारे वैसा खनंगाबा फिर वैसा खनंगाबा सोला बेहोल बेलू ले तेने लो तीलाई बीस लो चें आवैसा खनंगाबा तेने लो तीलाई टा तेने लो तीलाई टा मेना का युपे खना वेरने खना फिर लालू वेरने खना फिर लाये तेने वेरना बोला यं वेरने खना तेने लो तेन्या बेले टा तेन्या खना तेना यी स्वेलां द्वारा का तें देखा रे खाना तें ढेलु खंजा लाई था वेन्याने खाना खनंगाबा अकुगा ऐरा का उपारा खनंगाबा वैसा खनंगाबा का ना इतामिया लक्खना पिसोपान इतामिया लक्खना अली खंजा टट्टे दबोते देखली वेरना तकु बोला रे मिना का रो खंजा रामिया लाई दे युपे खाना खंजारे लो तेन्या पे खंजारे लो तिलाई चावरने खाना खंजारे लो तेन्या पे लाई तेन्ये खाना खंजारा वो स्वला निरागा तेंखारे खाना खंजारा वे लो खंजारे चावेन्याने खाना ओ वैसा चलो उन्हें होगा आवैसा खाना आवा ताका वैसा खाना आवा ओ आवैसा खाना आवा चोपी वैसा खाना आवा पिने डागो ऐडा सालुरो तीमामोगु तके ऐसी खाना माशारे पोगो जारो वैसा ने आवैसा ती डारी वैसा खाना आवा पिने बो आवैसा खाना आवा चोपा बो ऐडी लो तीमा अबे रगा अबे बिने बांग वैन्या में ताजा मुलो सीधी चाजा बादा सगाने बादा लो टेंपीरो सेटी को पियंपीलो मा नीलांगा लामा मनोलो शें सेली चाचा खाना को वेरना को चीरो पेलो ले सुरा मिनागा राजू पे खाना ही खाना आवा मिनागा यू पे खाना खंजा नी रा वेरने खाना तेन्या पे नी रा तेन्या टाऊ ने टोने सुरा ऐ रा तेन्या खाना तेन्या वो बड़ा रा लीलाई भी स्वेलां दो आवी तेनाले स्वेलाने टाऊनाले स्वेलाने ठोनाले स्वेलाने चेनाले आऊना कैसा पूरा डारिस तेन्या वो बड़ा रा लीले रो तखारे सीधा तेखारा लिपिट स्वेलां गुना भे यागा कांजी दे लोबा मखांजा जी ने ढोडा योने नांदी इधर आरे लेखना वो दी इलारे मधी मधी रो ऐरा तेने टाऊने ठोने सुरा तेन्या का जी लेना ऐरी तेन्या लेने खानिया म्यासी गाले तेन्या का लेने ना बाव गाले तेन्या लेने ना खाऊ बाव गाले तेन्या लेने बजा गाले तेन्या लेने को बाव गाले तेन्या लेने मनो गाले तेन्या लेने ऐरी तेन्या अली मखान्या ने रो इस दादा ना ने भी रो इको डमो समो सीधा याद वाबी सोये तेना ले खंजा रे टाऊना ले खंजा रे ठोना ले खंजा रे आऊना ले खंजा रे जेठा ले खंजा रे पूरा ले खंजा रे ईरा ले खंजा रे लोटा ले खंजा रे
ရတာလဲခံစားတယ်ညောင်းတာလဲခံစားတယ်မျက်စိနဲ့မြင်လိုက်တာလဲခံစားတယ်ကြားလိုက်တဲ့အသံလဲခံစားတယ်နားနဲ့နားလဲခံစားတယ်ရတာစားကြိုက်လဲခံစားတယ်ထိလိုက်တဲ့အတွေ့လဲခံစားတယ်သိလိုက်တဲ့တမားလဲခံစားတယ်လောင်းသွားပြန်လဲခံစားတယ်ခြားလိုက်ပြန်လဲခံစားတယ်ထိုင်ပြန်လဲခံစားတယ်ယူပြန်လဲခံစားတယ်ပေါက်ထားလဲခံစားတယ်အိတ်လိုက်ထားလဲခံစားတယ်ဆိုတော့စိတ်ဓာတ်သင်္ခါရရှိသေးလားနားပြပြဆုံးနေဝိည
မှာဖို့စိတ်ခေါ်တယ်။အဲတရားဆိုတာမေ့နေတာမဟုတ်ဘူး။ဖို့ဆိုတာမေ့နေတာမဟုတ်ဘူး။အကုသိုလ်စိတ်နဲ့ကုသိုလ်စိတ်။အကုသိုလ်စိတ်ဆိုတာမိစ္ဆာ။ကုသိုလ်စိတ်ဆိုတာဝိစ္ဆာ။အဝိစ္ဆာနဲ့ဝိစ္ဆာ။အဝိစ္ဆာနေရာကိုဝိစ္ဆာကနေရာယူဝိစ္ဆာ။အဲမေ့နေတဲ့တရားမျိုးမဟုတ်ဘူး။အခုတော့မေ့နေတာဒီလောကကြီးမှာများတယ်။အဲမေ့နေတာနဲ့မောနေတာနဲ့မေ့နေလို့ရှိရင်ကိုချိုးနေပြီ။နတ်ပြည်၆ထသွားကျင်တော့ဘယ်စိတ်နဲ့သွားမလဲ။ပြမ20သွားကျင်တော့ဘယ်စိတ်နဲ့သွားမလဲ။နိဗ္ဗာန်သွားကျင်တော့ဘယ်စိတ်နဲ့သွားမလဲ။အဲအကုသိုလ်စိတ်ကုသိုလ်စိတ်နဲ့နိဗ္ဗာန်ရောက်မရောက်ဘူး။အကုသိုလ်စိတ်ဖြစ်နေလို့နိဗ္ဗာန်မရောက်ဘူး။ကုသိုလ်စိတ်ဖြစ်နေလို့နိဗ္ဗာန်မရောက်ဘူး။အကုသိုလ်စိတ်ကုသိုလ်စိတ်လွတ်တဲ့စိတ်ကနိဗ္ဗာန်။အဲအခုဟာကာမဝဆရာကုသိုလ်စိတ်ဆိုတော့နတ်ပြည်။ယူပါဝဆရာကုသိုလ်စိတ်ဆိုတော့ပြမအပြည်။အယူပါဝဆရာကုသိုလ်စိတ်ဆိုတော့ပြမအပြည်။အဲ့ဒီတော့ဒီစိတ်တွေကိုသိပါမှဒီစိတ်တွေမှမသိလို့စာစိတ်တွေသိလို့ချင်းရင်ဒေဂာနိစေချာငါစိတ်နဲ့သိလိမ့်မယ်ငါစိတ်နဲ့သိလို့ချင်းငါသာခံကြတော့အဲ့ဒါကြောင့်မလို့စိတ်ကလေးကိုပြင်ပေးနေတာဒကာဒကမတွေအပင်မခံပြီးအသံကိုနာအောင်ပေးနေတာခန္ဓာကိုမညာဘူးဟဲ့အပယ်လေးပါလွတ်မြောက်အောင်လို့စိတ်ကလေးတွေလာပြီးပြုတ်ပြင်ပေးတာမှဒကာဒကမကသရဝရိယတတိသမာဓိဘုံငါးပါးလက်ကင်မထားပဲနဲ့နာလိုက်တာကဲလိုက်တာတော်ခြင်းပြီးဆိုပြီးတော့အဲဒီတိုင်းထပြီးပြမယ်ရုပ်ဝေဒနာအစအလေအဆုံးမှကာယသတိပဋ္ဌာန်ကနေပြီးဝေဒနာသတိပဋ္ဌာန်နံပြောင်းတယ်ဝေဒနာကုံဆုံးသွားတော့စိတ်ကလေးကတည်ငြိမ်ပြီးအေးတက်ကလေးခံစားတယ်စိတ်ကလေးကအဲစိတ်ကလေးကဒုက္ခဝေဒနာခံစားတော့ဒုက္ခဝေဒနာကုံဆုံးသွားတော့စိတ်ကလေးကတည်ငြိမ်ပြီးအေးတက်ကလေးခံစားချမ်းသာတယ်အဲ့ဒီစိတ်ကလေးစိတ်ဓာတ်သတိပဋ္ဌာန်တစ်ချိန်တစ်ခါရောက်ဖူးတဲ့ပုံကိုအပယ်လွတ်တယ်ဘာနဲ့ဥပမာတူလဲလို့ဆိုလို့ရှိရင်ရဲ့ကြီးကြီးရဲ့အိုက်ွက်ထဲမှာဖားတငယ်လေးများမလှုပ်မရှက်ဖဲနဲ့စိတ်ကလေးဟာဒုက္ခဝေဒနာတွေကုံဆုံးသွားတော့စိတ်ကလေးကတည်ငြိမ်ပြီးအအေးလေးကိုခံစားပြီးတော့ငြိမ်သက်ပြီးတော့တခါတချမ်းသာအဲ့ဒီလိုဒုက္ခဝေဒနာတွေကုံဆုံးသွားတော့စိတ်ကလေးကတည်ငြိမ်ချမ်းသာတော့ဒုက္ခခံစားဒုက္ခကုံဆုံးသွားတဲ့အချိန်ခါမှာဒုက္ခခံစားတော့သုခရိဘုံနတ်ပြည်၆ထရောက်ပါပြီဗျာတထိုင်နဲ့လွတ်တယ်အဲရုပ်ဝေဒနာကိုအစနဲ့အလယ်နဲ့အဆုံးနဲ့ဝေဒနာတစ်ခုတည်းသိပြီးတော့ဝေဒနာသိလိုက်လို့ရှိရင်မစိတ်ခံစားတဲ့သဘောလေးကိုသိရင်ဖို့စိတ်အဲ့ဒီနှစ်စိတ်တည်းကိုသိပြီးဘယ်စိတ်လိုက်လိုက်ဝေဒနာဘောကိုတင်းတယ်လို့မသိနဲ့တောင်းတယ်လို့မသိနဲ့ထုံတယ်လို့မသိနဲ့အဲ့ဒါစိတ်တွေကိုလာပြီးတော့ပြုတ်ပြင်ပေးနေတာအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးပြင်ပေးနေတာနောက်ကိုဒီစိတ်တွေဘယ်တော့မှမဖြစ်စီနဲ့ဟဲ့ဒီစိတ်တွေဖြစ်ရင်ခွေးတွေဝက်တွေနွားတွေရေထဲကငမားနေငစင်တွေဘလွတ်တွေရွှတ်တွေဖြစ်ကုန်မယ်အဲပင်လေကြီးကလည်းနီးတယ်အဲနီးလို့ဒါကြောင့်မလို့အဲဒီစိတ်တွေဖြစ်မလို့ပင်လေတဲ့ကြမှာဆိုလို့လာပြီးတော့အကုသိုလ်စိတ်တွေကိုကုသိုလ်စိတ်ကလေးကိုကာမဝဆရာကုသိုလ်စိတ်ကလေးပြင်ပေးတာလုံရင်လုံကြမလုံတဲ့ပုံကိုသက်သောသက်သာလေးနေတဲ့ပုံကိုခွေးတွေဝက်တွေနွားတွေကတော့ချိန်သေးတယ်ငါးတွေကတော့ချိန်သေးငါးတွေကလည်းငါးချောက်တွေကပေါ်ပါပြီအဲ့ဒါတွေကဘလူတွေများထင်လားခုနတုန်းကခမုံဆရာတော်ဖခင်ကြီးဟောသွားတယ်အဲငါးတွေမဖြစ်ဘူးများမထင်နဲ့ငါးတွေဖြစ်တာဘယ်လိုမှသိလဲယုံနဲ့နာနေငါးတွေသတ်မှာငါကအနံကြောက်တာသူတို့လည်းနာနေနာနေယုံနဲ့ပဲဘယ်လိုတွေများထင်လဲယုံနာမသိတဲ့ပုံကိုယ်တွေနာရယ်ကြီးသိတဲ့ပုံကိုယ်တွေကြိုက်ထားကြီးသိတဲ့ပုံကိုယ်တွေထုံနာကြီးသိတဲ့ပုံကိုယ်တွေအောက်နာကြီးသိတဲ့ပုံကိုယ်တွေကြားထားကြီးသိတဲ့ပုံကိုယ်တွေညောင်းနာကြီးသိတဲ့ပုံကိုယ်တွေခေါင်းရယ်လို့သိတဲ့ပုံကိုယ်တွေမိမရယ်လို့သိတဲ့ပုံကိုယ်တွေယောက်ျားရယ်လို့သိတဲ့ပုံကိုယ်တွေချောတယ်လှတယ်ဝါတယ်ဖြူတယ်ဖွေးတယ်ဒီလိုသိတဲ့ပုံကိုယ်တွေရေထဲကငါကြီးပဲမှလူသေးလို့လူမဖြစ်ဘူးအဲဒါကြောင့်မလို့ဒီစိတ်တွေဖြစ်မှဆိုလို့အဲအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်တွေအပင်မခံပြီးစိတ်တွေလာပြုတ်ပြင်ပေးတာမသိလို့ပြုတ်ပြင်တာမဟုတ်ဘူးသိလို့ပြောတာမသိဘဲနဲ့လာပြီးတော့တရားမပြဘူးသိလို့လာပြတာအဲဒီတော့လုံရင်လုံကြအဲအပယ်လေးပါကြားရောက်ချိန်လည်းမလုံနဲ့စိတ်မပြောင်းနဲ့နာတာကြီးပဲသိပြင်လိုက်တော့တော်လိုက်ကြအဲအပယ်လေးပါကြားချင်းတော်အပယ်လေးပါမကြခြင်းလို့ရှိရင်ရုပ်ဝေဒနာအစနဲ့အလယ်နဲ့အဆုံးနဲ့ဝေဒနာသိပြီးအဆုံးလိုက်ခြင်းလိုက်ခံစားတတ်တဲ့သဘောလေးသိပြီးအစနဲ့အလယ်နဲ့အဆုံးလိုက်ခြင်းလိုက်
ဥပဇင်ကတော့နောက်ပိတ်ဆုံးသာသနာတိမဲမညာနိုင်ဘူးလက်ပြဘုံနဲ့ပြစ်စွင်တဲ့အခါမဲဘာကြောင့်လဲတဲ့ဟင်နောက်ပိတ်ဆုံးသာသနာအကုသို့စိတ်နဲ့ကုသို့စိတ်နဲ့လာပြီးတော့ပြုတ်ပြင်ပြီးတော့သာသနာကြီးရှင်းတာပဲအဲ့ဒါလောက်ကြမလောက်ဖဲနဲ့တော့မနေနဲ့အဲ့ဒါအပင်ပန်းခံပြီးအတန်ကိုနာအောင်អော်ပြီးတော့ပြောနေတာပါသရာနဲ့ဒါသရာနဲ့ပြောနေတာနော်အဲဒေါသနဲ့ပြောနေတယ်လို့မထင်နဲ့သရာရသခြင်းတော်တို့တကာတော်မတွေသိသခြင်းတော်တို့ဥပဇင်းတို့လို့သိသခြင်းတော်တို့ဥပဇင်းတို့လို့ရသခြင်းတော်တို့တကာရကမတွေကိုသရာဝရိယသတိသမာဓိဘုံငါးပါးလက်ကင်ထားပြီးသိခြင်းနဲ့သိရောငါတရားပြရင်နဲ့ခန္ဓာပြက်ခြင်းပြက်ဆိုပြီးတော့သရာဝရိယသတိနဲ့တခါတည်းနင့်ပြအဲ့တော့တကာရကမတွေကလည်းသရာရှိဖို့အရေးကြီးတယ်သိခြင်းနဲ့သိရောဟာအဲဒီဥပဇင်းကြီးကနင်လားငါလားပြနေတဲ့ဥစ္စာတို့ကအပယ်လေးပါလွတ်အောင်တထိုင်နေနဲ့မလုံနိုင်ဘူးလားလုံးနိုင်ရမှာပေါ့သရာရှိရို့အရေးကြီးတယ်သိရင်လည်းသိရော့သူကအပင်မခံပြီးပြနေတာအဝေးကြီးကလာပြီးတော့အပင်မခံပြနေတာတို့ကအိမ်ကနေပြီးသက်သောသက်သာလေးနဲ့နေပြီးတော့တို့တဏှာကြီးခွဲနှစ်နာရီလောက်ဟာကိုအဲအပယ်လေးပါလွတ်မြောက်အောင်ဟာကိုတို့မလုံနိုင်ဘူးလားသိရင်လည်းသိရော့လာတော့လာတဲ့အခါကိုတို့လှုပ်တော့မယ်ဆိုပြီးတော့အဲ့ဒီသရဝရိယသတိသမာဓိပညာဘုံငါးပါးလက်ကင်ထားလိုက်မယ်ဆိုလို့ချင်းဓမ္မကြီးကြီးစိတ်သာချတော့နောက်ကြတော့လူလိမ့်မခံရဘူးသိရင်ဘယ်စိတ်နဲ့သိမလဲဆိုတော့သိကုန်ရောတင်းတယ်လို့သိတဲ့စိတ်တောင်းတယ်လို့သိတဲ့စိတ်ထုံတယ်လို့သိတဲ့စိတ်ဒီလိုသိလို့ရှိရင်တော့ငါတော့အပေကြရတော့မယ်သိရမှာကပါလေ။အော်ပစ္စုပန်ဝေဒနာတွေဖြစ်လာလို့ရှိရင်တင်းတယ်ဝေဒနာတွေဖြစ်လာမယ်ဝေဒနာတွေဖြစ်လာရင်နာဣသာမြညာလက္ခဏာခံစားတဲ့သဘောလေးနဲ့သိပြီးငါသိရတော့မယ်ဟောသိသွားပြီအသေးတက်သွားပြီဝေဒနာကိုဆုံးအောင်လိုက်ကြည့်ဟဲ့ဆုံးအောင်လိုက်ကြည့်တွေးလိုက်ပါဝေဒနာဒီမြဲနေတဲ့တရားမဟုတ်ငယ်ဝေဒနာဒီမမြဲဘူးတဲ့ဘုရားကအဲမြဲတဲ့တရားမှမဟုတ်ပဲဖြစ်လာရင် तू ပြောင်းလဲတော့မယ်ဖြစ်လာရင်ပြက်ရမယ်တရားဖြစ်လာရင်ချုပ်သွားရမယ်တရားအဲပူတာရှိရင်မပူတဲ့သဘောတရားကြိုက်တာရှိရင်မကြိုက်တဲ့သဘောတရားအောင့်တာရှိရင်မအောင့်တဲ့သဘောတရားရှိအဲဒီထဲမှာခန္ဓာထဲမှာဒီမဲ့ဒုက္ခသုခရှားကြည့်ပါဒုက္ခတွေ့လို့ရှိရင်သုခတွေ့ပါပူတာရှိရင်မပူတဲ့သဘောတွေ့လိမ့်ကြိုက်တာရှိရင်မကြိုက်တဲ့သဘောတွေ့လိမ့်ထုံတာရှိရင်မထုံတဲ့သဘောကြက်တဲ့လာတာရှိရင်မကြက်တဲ့သဘောအောင့်တာရှိရင်မအောင့်တဲ့သဘောလှုပ်တာရှိရင်မလှုပ်တဲ့သဘောရိမ့်ရိုင်တာရှိရင်မရိမ့်ရိုင်တဲ့သဘောငြိမ်ဝိပီပြားနေလို့ရှိရင်မငြိမ်ဝိပီပြားမရှိတဲ့သဘောအဲ့ဒီသဘောတရားတွေထိုးထွင်းပြီးတော့ဒုက္ခသုခဆိုတာသိသေးချာချာမြင်လာပါလိမ့်အဲ့ဒီတော့သဘောပေါက်လာပါလိမ့်မယ်။အော်နိဗ္ဗာန်ဆိုတာအပြင်မဲ့ရှားရတာမဟုတ်ပါလား။သူဒုက္ခနဲ့သုခဆိုတာဘယ်မှာလဲ။ခန္ဓာထဲမှာရှိပါလား။ဒုက္ခဆိုတဲ့ဥစ္စာယုတ်နဲ့နာဖြစ်လာရင်ဒုက္ခ။ယုတ်နဲ့နာချုပ်သွားရင်သုခ။အော်ဒုက္ခသုခဆိုတာနိဗ္ဗာန်ဆိုတာအပြင်မဲ့မရှိပါလား။ခန္ဓာကိုယ်ထဲမှာဒုက္ခသုခဒုက္ခရှိရင်ယုတ်နဲ့နာဒုက္ခလွတ်မြောက်ရင်သုခဆိုတာကနိဗ္ဗာန်ပဲဆိုတာသိရောဗျာ။အဲခန္ဓာကိုရှာမှသဘောတွေ့ခန္ဓာမရှာလို့ရှိရင်အဲစောက်ထဲရှာလို့ကတော့အပြင်ပဲကြီးပြင်းညက်ကြီးအဲဘယ်တော့မှမရဘူးသာမအဲသိလို့ရှိရင်အပယ်လေးပါလဲဘယ်တော့မှမလုပ်ဘူးငါနဲ့သိမှာပဲအဲ့ဒီတော့ခန္ဓာမှာရှာကြဒုက္ခသုခရှာလို့ရှိရင်ဘယ်မှာရှာမလဲခန္ဓာရှာနိဗ္ဗာန်ရှာရင်ဘယ်မှာရှာခန္ဓာမှာရှာအပြင်ပဲဘယ်တော့မှမရှိဘူးခန္ဓာထဲမှာနိဗ္ဗာန်ရှိလိမ့်မယ်အဲငြိမ့်အေးတဲ့သဘောတရားတဏှာငြိမ့်နေတဲ့သဘောတရားဒိဋ္ဌိပြုတ်နေတဲ့သဘောတရားကိလေသာခေါင်းပါနေတဲ့သဘောတရားယူစည်းခြင်းကိလေသာဒုက္ခသုခလွတ်ပြီးတော့အာသဝခန့်ချောင်နေတဲ့သဘောတရားဒီခန္ဓာထဲမှာငြိမ့်အေးတဲ့သဘောတရားတွေတွေ့လိမ့်အဲနိဗ္ဗာန်အပြင်မဲ့ကိုမရှိဘူးခန္ဓာထဲမှာရှိတယ်အဲတဏှာငြိမ့်အေးတယ်ဒုက္ခသုခလွတ်နေတယ်တဏှာဖြစ်နေတဲ့စိတ်တဏှာလွတ်မြောက်ငြိမ့်အေးနေတဲ့စိတ်အဲဒိဋ္ဌိဖြစ်နေတဲ့စိတ်ဒိဋ္ဌိပြုတ်နေတဲ့စိတ်တဏှာဖြစ်နေတဲ့စိတ်တဏှာငြိမ့်နေတဲ့စိတ်ဥပါဒါဖြစ်နေတဲ့စိတ်ဥပါဒါချုပ်နေတဲ့စိတ်အဲ့ဒီစိတ်တွေသိလိုက်လို့ရှိရဲ့နိဗ္ဗာန်မြင်ပါပြီဗျာအဲ့ဒါကြောင့်မလို့ဒဂါရကမတွေအဲသရဝရိယသတိသမာဓိပညာဘုံငါးပါးလက်ကင်ထားပြီးတော့ဝေဒနာတစ်ခုပြစ်လာလို့ရှိရင်ရှင်းစိတ်ကလေးကတော်ကျင်လာတဲ့စိတ်ဖြစ်ပေါ်လာလို့ရှိရဲ့နောက်စိတ်ကလေးကသိခြင်းနဲ့သိရောငါမဖြစ်ပဲပဲယုတ်နဲ့နံတထတိဖြစ်ပြီးတထတိချုပ်နေတယ်ယုတ်ဝေဒနာနံခံစားနေတယ်တင်တာလည်းခံစားတယ်တောင်းတာလည်းခံစားတယ်ထုံတာလည်းခံစားရတယ်အောင့်တာလည်းခံစားရတယ်ကြက်တာလည်းခံစားရတယ်ပူတာလည်းခံစားရတယ်အ
อีดาเลขันธ์ละหลุดดาเลขันธ์ยาดาเลขันธ์ขันธ์ดัดเตตบอสัสสะคลีเวชิวิญญาณสิทธิ์คลีกะมะชิเตสิทธิ์ดิกะตินไลตาตองไลตาทงไลตาจินไลตาอ่องไลตาไกไลตาปูไลตาอีไลตาหลุดไลตายวไลตาสระเอดาสิทธิ์ตาติงคาระดิเอดาอวิชชาสิทธิ์ดิเอดาอุปาทานขันธ์ 5 บาดิเอ้อุปาทานขันธ์นี่ผิดกูเอดากะอเปรีบาจะยอมเมสิทธิ์ดิอเปรีบาเปรอมะมนุษย์เตสิทธิ์อุปาทานขันธ์ 5 ဖြစ်ပြီးတော့ဥပါဒါနဲ့ခန္ဓာဖြစ်ပြီးတော့ခွေးစိတ်ဝက်စိတ်နွားစိတ်လောဘစိတ်ဒေါသစိတ်မောဟစိတ်မာနစိတ်ဖြစ်ကုန်ပြီအဲ့ဒါတွေဒီစိတ်တွေကပါလဲတဲ့လောဘစိတ်ဆိုတာပိတာဒေါသစိတ်ဆိုတာငရဲမောဟစိတ်ဆိုတာတိလိစာမာနစိတ်ဆိုတာအယံငရဲအဲ့ဒီစိတ်တွေဖြစ်ကုန်ဒါကြောင့်မလို့အပယ်လေးပါကြာရောက်မှာစိုးလို့စိတ်ကလေးဟာကိုအကုသို့စိတ်ကနေပြီးကုသို့စိတ်ကလေးကိုကာမဝဇ္ဇ
ကိုအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးကိုတင်ပေးတာတရားဓမ္မတွေကလည်းပဲသရာရှိဖို့အရေးကြီးတယ်သိခြင်းနဲ့သိရောဟဲ့ငါမဟုတ်ပြင်းနေတာကတော့ယူပက်ခန္ဓာကြီးဒီပေါ်ဥသိနေတာကဝေရณะခန္ဓာဝေရณะခန္ဓာဖြစ်လာမှသင်ညာကတင်းနေတောင်းနေလို့သင်ညာကပေးတာသင်ညာကလိန်လိုက်တာသင်ညာအလိန်ငါမခံတော့ဘူးရှိတာကတော့ဘာလဲဝေရณะခန္ဓာမြင်တာကယူပက်ခန္ဓာ ပေါ်လာတာကဝေရณะခန္ဓာဒီပေါ်ဥသိနေတာကဝေရณะခန္ဓာဝေရณะခန္ဓာဖြစ်မှာဝေညာဏကခံစားတယ်အဲသင်ညက်ခန္ဓာနဲ့သင်္ခါရခန္ဓာချုပ်ပါရဲ့ဗျဟောမြင်းနေပြီဟောကွဲပါရောယူပက်ခန္ဓာရဲ့ဝေရณะခန္ဓာရဲ့ခံစားမှုဝေညာဏခန္ဓာရဲ့ဟောနံခန္ဓာ၄ပါးဟာနံခန္ဓာ၄ပါးကသင်ညက်ခန္ဓာပေးလိုက်တော့သင်္ခါရကပြုတ်ပြင်လိုက်တော့သင်ညက်ခန္ဓာနဲ့သင်္ခါရခန္ဓာချုပ်မြင်တာယူပက်ခန
तो म्या तो खाना गा उपाधा दिया छो ए री लो ती लाई पी सो तो लो का लो परेसा समो पा रे परेसा समो पा ले रे दिया परेसा समो पा यद दिया परेसा समो पा लो म्या दे दिया पी टका तो मो कौ आ अगौ ली खाना मा शा ट्वे ले बो उठे शा डी लेवा बो उठे ट्वे ले मै सारी परमा सारी सबो दिया रे अचाओ अचो रे सबो दिया रे ट्वे बा रे ए री लो सबो दिया ट्वे पी सो रो เออพระญาติโกรธเมียจี้อ่ะบ่งแท้ชาတော့ปริยัตติปิฏกะซုံးมุงนี่ตูก็ถั่วเฮ้ยบ่สิสสารีบ่ฮ้อบาเออพระเวมาชาเลยขันธ์นาเด้มาเออปรมัตสารีชาเออขันธ์นางาบ่เหมี่ยวจี้ตะการมะรีเลยเวขันธ์นางาบ่เหมี่ยวจี้ตุ้ยบาเลยไอ้เนาะตบอดิยะเวมาชีติเลยเด้ขันธ์นามาชีขันธ์นามาတော့บ่ชาอะเปลี่ยนแม่ชาတော့ปัญญาตุ้ยขันธ์นามาชายินปรมัตตุ้ย အပြင်းမဲ့ရှာရင်ပညာတွေ့ပညာသိပရမတ်သိနှစ်သိဟာဘယ်ဟာယူမလဲတဲ့ပညာသိကမရှိတဲ့တရားသိပညာသိကသမုဒိသစ္စာပရမတ်သိကဘာလဲတဲ့ရှိတဲ့သစ္စာခန္ဓာမှာရှိတာကပရမတ်သစ္စာမရှိတဲ့သစ္စာကဘာလဲတဲ့သမုဒိသစ္စာမရှိတာလဲရှိတယ်ဘာသစ္စာလဲတဲ့အော်သမုဒိသစ္စာလည်းရှိတယ် အဲ့ဒီတော့သမုဒိသစ္စာနဲ့ပရမသစ္စာနဲ့နှစ်နယ်ဟာပညာနဲ့ပရမပဲပညာအသိပရမအသိနှစ်ဌာနရှိတဲ့အ내ကခန္ဓာကိုပရမအသိမြင်အောင်ဟာကိုခန္ဓာမှာရှာတွေ့တယ်သဘောတရားသဘောဟုတ်တော့လောကုသဘောတရားပဲရှိတယ်ဒီသဘောတရားဟာဝေဒနာသဘောပဲရှိတယ်ကံတွယ်လို့လည်းမရဘူးဝေဒနာခန္ဓာဟာဝေဒနာဟာသဘောလေးတင်တာလည်းသဘောတရားလေးတောင်းတယ်ဝေဒနာလည်းသဘောတရားလေး ထုံနာလဲသဘောတရားလေးအောက်နာလဲသဘောတရားလေးကြိုက်လာတာလဲသဘောတရားလေးကြိုင်လို့မရတွယ်လို့မရသဘောတသက်ကလေးကြိုင်တယ်လို့တင်းတယ်လို့ဝေဒနာဖြစ်လာရင်တင်းတယ်လို့ပြဇာန်ရသလားပြလို့လည်းမရဘူးသဘောလေးသဘောဟုတ်တော့လောကုသဘောတရားပဲရှိဒီသဘောတရားကတော့မသိဘူးပညာကြီးတွေလျှောက်တဲ့အတွက်သေတော့အပေလေးပါကြကုန်ရောအဲ့ဒါကြောင့်မလို့ကြိုးစားပြီးတော့ဒကာဓမ္မတွေဝေဒနာတစ်ခုဖြစ်လာရင် ရှိစိတ်ကတော်ချင်းလာလို့ရှိရင်နောက်စိတ်ကလေးကတွန့်တင်ပါသေးခြင်းနဲ့သေရောငါမဟုတ်ပဲရုပ်ဝေဒနာနာခံစားတဲ့သဘောသက်သက်ကလေးတင်တာလဲခံစားတယ်တောင့်တာလဲခံစားတယ်ထုံတာလဲခံစားတယ်အောင့်တာလဲခံစားတယ်ကြက်တာလဲခံစားတယ်ပူတာလဲခံစားတယ်အေးတာလဲခံစားတယ်လှုပ်တာလဲခံစားတယ်ရင်းရိုင်းတာလဲခံစားတယ်ခံစားတဲ့သဘောသက်သက်ကလေးပဲရှိ
एरी खांसा रे सबौत तक खली तलों ने वो एक और डम्मो तकुजी रे टी आउ नलो जोला बेरो मा ना अपेली बा मचारो बुलो बाजाऊं ले रे नो लोबा डोडा मोहमा वेरना डना मा मशीरो लोबा से चौबा भी अपेली बा चायों में कां वेरना डना मगुरो ऐरा जाऊं मुलो अधी चा बारे लु चूजा आचो चा बा अधी बी बारे जा दिलो मा निला गाला मलो लो शी वेरना म्या डना कु में सोलो शी तीगा नी से ढगा रग मा म्या डी बा का दस मा पठवी डा में सुरो खाना गोजी डाउटे भी मे खाई दे मै आबो डा में सुरो फो यौ भी चा भी दे मै तीजो डा में सुरो पूजे ले पू दे मै ए जे ले ए दे वायो डा में सुरो अमली मूलाई था सो भी आओ जे ले आओ भी रो तो हम भी कांसा लाइ ऐ रो दीवेरनारी अखुआ रेगा दीवेरना तमारी आओ वेरना तेन्या लो भी वेरना तेन्या भी आओ अखुआ रेगा अली इचेन लो भी रो दीवेरना वो नेला गा रटाई था ते अधेचेन या विपादना सोरा अधेचेन है ठिया हे विपादना तया चेन ने लो पालो चेन ले जो लो मेरो चेन हे तो नेवान लो चेन लो मौते भुखा अधेचेन ने रा अधेचेन ने रा ตรอจาเตยมาอะกูอะเดกอะลิเจนลุบปิอะเตเจนเนี่ยเดเตยไนบานลูญญ์ลุเจนเนี่ยเตยหมอกูไนบานยောက်ถากะตุหาตุยောက်เลยอะกูเจนเนี่ยเดเตยกะอะเตเจนเนี่ยเดเตยตรอจาเดเตยเตเป็นเตยญาต่อเลยเดอะติเลเนี่ยเตยบ่หาวอะเยจีเดอะกูตุสึกกะเนบิกูตุสึกคลิเต็นท้าไหนบ่อะเยจีเดอะเวสาอะติกะเวสาอะติลิผิดบ่อะเยจีเดถ้าจังบ่ลุอะติเจนเนี่ยเตย อติตัดติเตยอติลุ่มหยอดติเตยโอจิ้นลุ่ติเตยนาจิ้นลุ่ติเตยเอ้อถ้าจังบ่รู้โจซาอ้าทุจบาลุอติเป้บาเด้เด้เด้ยาดาลิชีนี่เด้ปกวาเด้ติแมนะล้อมะต้วยแมเน่ติแมไอ้เปียวกုံบ่เนาะเนเน่ลิตะมาลิชีรอเวรณะแท้จิขันไหนเวรณะแท้จิขันไหนรอตะกาเด้กูมะชู่รอบุนะล้อมะต้วยเหมุนะล้อมะต้วยแมเด้ตอๆจาๆตะซัดซะง่ายยอเอ้แมติเวมายอเด้ ဘာမဲ့ဒီဝင်နေလဲဆိုတော့အဲ့တဲ့မဲ့ဒီမလျှော့ပါနဲ့တရာအရေးကြီးပါတယ်ဝေဒနာတစ်ခုပေါ်လာရင်အစနဲ့အလယ်နဲ့အဆုံးနဲ့သဘောလေးကိုဆောင်းလိုက်ကြည့်ပါတထိုင်နေတဲ့သေးတာအောင်နင်လားငါလားတိုက်ပါဝေဒနာမကုန်မဲနဲ့ထသွားပြီဆိုလို့ရှိရင်အိတ်ကြလို့ရှိရင်လည်းဒီဝေဒနာခံစားရလိမ့်မယ်ဝေဒနာကြီးဟာတခါတည်းကိုမချုပ်တော့ဘူးရုပ်မချုပ်တော့နာမချုပ်ဘူးအဲ့ဒီတော့ရုပ်ချုပ်မှနာ
အဲ့တော့အရေးကြီးဆုံးချက်ကဘာလဲသဘောလေးကိုဆောင်းလိုက်ကြည့်ပါမညာပါနဲ့ခန္ဓာကြီးကိုဒီခန္ဓာကြီးကသန္ဓရာလာဇန်တည့်တဲ့ကညာလာတာတရာအရေးကြီးပါလေရှော့မပေးနဲ့ဝေဒနာပြင်းပြင်းလေးရှူသွားပါဝေဒနာခိုင်မာခြင်းသဘောတရားဖြစ်နေပြီတဲ့ပထဝီဓာတ်ကြီးတက်နေတယ်တဲ့ထုံကျင်ကြိုက်ခဲပြီးတော့မချိမဆန့်ဖြစ်နေလို့ရှိရင် ဝါရတပြင်းပြင်းလေးတွန်းပေးလိုက်လို့ရှိရင်ပထဝီဓာတ်ကြီးခိုင်မာခြင်းလက္ခဏာချုပ်ပါလိမ့်မယ်အဲ့တော့ဝေဒနာပြင်းလာရင်ပြင်းပြင်းလေးရှူသွားပါအဲသမာဓိနဲ့ပညာနဲ့ချိန်ပါဒီလိုမှမချိန်ဘူးဆိုလို့ရှိရင်ဝေဒနာကသိပ်ပြင်းထားရှူလည်းမရှူတော့ဘူးဆိုဝေဒနာမှာဥပါဒံဖြစ်ပါလိမ့်မယ်ဝေဒနာဥပါဒံလွတ်သွားအောင်လုပ်ပါဝေဒနာအရေးကြီးတယ်သေရင်ဒီဝေဒနာလာမယ်ဒီဝေဒနာလာပြီဆိ
ီရာတွေအပြင်မဲ့ညွှန်လိုက်ပြီဆိုရင်ခန္ဓာ၅ပါးဖြစ်ပြီးအပေကြရောအဲ့တော့ဝေဒနာကိုရှိဝေဒနာခံစားနေရရင်ဝေဒနာမလွတ်ပါနဲ့ဝေဒနာဤသဘောတရားကိုအစနဲ့အလယ်နဲ့အဆုံးနဲ့သဘောလေးဆုံးအောင်လိုက်ပါသဘောကိုဆုံးအောင်လိုက်ကြည့်ပါမညာပါနဲ့ညာနေလို့ရှိရင်ဒီခန္ဓာကြီးကသန္ဓရာလားသန့်တဲ့တွေကညာလားမညာပါနဲ့ရှေ့စိတ်ကတော်ရင်နောက်စိတ်ကတွန့်တယ်မှာအပယ်လေးပါးနဲ့နတ်ပြင်းနဲ့အခုကလဲနေတာအပယ်ဘုံနဲ့နတ်ဘုံနဲ့လဲနေတာအသေးချင်းနေရတဲ့တရားအဲ့တော့ဒီရုပ်ဝေဒနာကိုနိုင်အောင်တိုက်ပါတော်မပြစ်လိုက်ပါနဲ့ရုပ်ဝေဒနာကိုချုပ်မှထားပါမချုပ်မချင်းမထားပါနဲ့မိုးလေးရင်လင်းပါစေအဲတထိုင်လေးနဲ့ရအောင်ဟာ
อติเจนี่ล่ะเตยาก็ช่อมาไปบาเนี่ยตะไทเนี่ยยะอ๋อเวรณาเปลี่ยนๆเลยสู่ซัวเวรณาตีเปลี่ยนเนาะละเตนเนี่ยต่องเนี่ยรู้ไม่ดีเนี่ยนานอิตามีเนี่ยลักษณะเบลุขันษาตะเลยสู่ซะบอเลโหไล่นี่บาซะบอเลไล่นี่ซะบอตุ้ยบาเลยมั้ยเวรณานานเบลุขันษาตะเลยสู่ซะบอเลโหไล่จิเตนาละขันษา ดาวนาละขันษาเรทုံนาละขันษาเรอ่องนาละขันษาจัดเตลาดาละขันษาปูดาละขันษาอีดาละขันษาสลุฏาละขันษายิ้งใหญ่นาละขันษามูดาละขันษานาอิตาเมญญะลักษณะฮะยุวเรณะขันษาเรตะบอนี้เว้ยสิไอ้ตัวขันษาเรตะบอนี้โกเบลุขันษาตะเลยสรตะบอนี้โกส่องออกไล่สิเวรณามะกงยังมะทะเนี่ยตะไทนี้เนี่ยอเปหลอดเอาลุเป้นี่ล่ะ เวรณากုံมาถะบาเวรณากုံมีซอยตอไนเนี่ยมะกုံแม้เนี่ยတော့มะทะเนี่ยเวรณาตันไลเนี่ยถะบาลุชิยังเวรณาก็แลไอ้จะยังกုံมาหมดผู้เวรณาดิขันษาเนี่ยแล้วเวรณากုံออนไตบาช่อมาเป้เนี่ยช่อเป้ไล่ไปซอเวรณาอชุ่มเป้ไล่ไปซอโลชิยังโกโจเนี่ยไอ้တော့อะคูเฉิงจะมาเวรณาโกตะบ้อโกกုံซ้องออนไล่บา นำเบลุขันษาตะเลยโซราตอจินเนี่ยสิทธิ์ดิผิดพอลาเมตอจินเนี่ยสิทธิ์ดิผิดพอลายังนอกสิทธิ์คลีอ่ะต้นเต็งงามาหมอบเผยยุบยุบเวรณานาขันษานี่ดาบาล่ะเวรณาขันษาอ่ะยังปิ๊ดๆนี่ชูซัวบาช่อมาเป้เนี่ยตระอี้จี้บาบีชี้สิทธิ์ก็ตอจินนอกสิทธิ์ก็ต้นเต็งมาอายุจี้ๆอีคาฟรีจินเนี่ยตีย่องามาไม่ใช่เว้ยนาดูแล้วไม่ใช่ไก่ดูแล้วไม่ใช่ทုံดูแล้วไม่ใช่ อ้าวรู้แล้วไม่ใช่จัดดูไม่ใช่ปูดูไม่ใช่เอดูไม่ใช่ยกอีตบอเตียเปียงเลยผ่องเปียงเนี่ยนาอีตบอเตียก็เปียงเลยยกอป้องก็เปียงเลยหญ่บไปขันษาเดยกก็ผ่องเปียงเนี่ยนางก็ขันษาเดขันษาตัดเดตบอตะเล็กนี้ไปสิไม่ต่อบาเนี่ยเวรณามะกုံยังมะทะบาเนี่ยดีโลตีๆช้าๆอติเป้นี่ดาเวรณากုံมาทะบาช่อมาเป้เนี่ยตระอี้จี้บาเด ဒဂါရကမမြတထိုင်းနေနဲ့အပေလေးပါလွတ်အောင်လို့ဒီရုပ်ဝေဒနာအစနဲ့အလဲနဲ့အဆုံးကိုသိအောင်လို့သေတတ်ဖို့ဟာကိုအတိပေးနေတာသရာအရေးကြီးပါတယ်ရှော့မပေးပါနဲ့ရှင်းစိမ့်နဲ့နောက်စိတ်တော့သေခြင်းနဲ့သေရောငါမမဟုတ်ပဲဆိုတော့ဒီစိတ်ကိုထားပါဒီစိတ်ကိုထားမှသရာရှိတယ်ဝေဒနာကုန်ရဲ့တော်နိုင်တဲ့ဝေဒနာမကုန်လို့ရှိရင်မတော်ပါနဲ့တထိုင်းနဲ့လွတ်မြောက်သွားအောင်ကြိုးစားပါ သေးလဲမသေးနိုင်ဘူးတရားထိုင်လို့သေသွားတဲ့မသာရဲလို့မရှိဘူးဒီဝေဒနာဆိုတာလဲမြဲနေတဲ့တရားမဟုတ်ဘူးမမြဲတဲ့တရားလို့ဘုရားဟောတာလဲမမြဲဘူးဒလစေကြီးပြောင်းလဲနေတဲ့ဖောက်ပြန်နေတဲ့ရုပ်အဲဒီတော့ရုပ်ဤသဘောပြောင်းလဲဖောက်ပြန်နေတဲ့ရုပ်ဟာဘယ်လိုနံခံစားတယ်လဲဆိုတော့နံကိုလိုက်ရမယ်နံဘယ်လိုခံစားတယ်လဲဆိုတာခံစားတဲ့သဘောလေးကိုသေသေးချာချာလိုက်ပါတထိုင်နဲ့လွတ်မြောက်သွားအောင်
ီပြည့်သက်သာသွားပါထိုင်နေတဲ့ပုဂ္ဂိုလ်တွေဝေဒနာမကုန်တဲ့ပုဂ္ဂိုလ်တွေရှိပါသေးတယ်တိုက်နေရတဲ့ပုဂ္ဂိုလ်တွေရှိပါသေးတယ်သွားရင်တို့တို့တိတ်တိတ်ကလေးသွားပါအခုနေခါမှာဝေဒနာခံစားနေရတာနံလေးဘဲမှမပြည့်အောင်လို့အသေးတက်ဖို့ကြင့်နေရပါတယ်အဲ့တော့နံလေးဟာသေဂာနီဆက်ဆက်ဒီဝေဒနာကိုဘယ်လိုသိပြီးတော့အသိလေးကဆုံးအောင်လိုက်နေရနံလေးအပြင်ဘက်ထွက်သွားမှာဆိုလို့နံလေးအပြင်ဘက်ထွက်သွားပြီဆိုရင်မြင်ပြီမြင်ရတယ်မြင်လိုက်လိမ့်မယ်ညှို့မိညှို့ရတယ်ညှို့လိုက်လိမ့်မယ်ရေတွေညှို့မယ်တောတွေညှို့မယ်ခွေးတွေမြင်ခွေးတွေညှို့လိမ့်မယ်အဲ့ဒီလိုညှို့မှာဆိုလို့အခုဝေဒနာအစနဲ့အလယ်နဲ့အဆုံးနဲ့ကိုယ်ဆုံးအောင်လိုက်ပြီးတော့တခါတည်းသဘောလေးဆုံးအောင်လိုက်ဝေဒနာမကုံရင်မထနဲ့ဝေဒနာကိုကုံမထမကုံဘဲနဲ့မထနဲ့ဝေဒနာခံစားနေရမယ်တညာလုံးအဲသဘောကိုဆုံးအောင်လိုက်ကြည့်သူ့သဘောကဘယ်လိုလဲဝေဒနာဤသဘောတရားကဘယ်လိုလဲခံစားတဲ့နာဤသဘောကဘယ်လိုလဲအဲ့ဒီသဘောတရားလေးတွေကိုကုံစရာအောင်ကြည့်သဘောဆုံးမထပါရုပ်ဝေဒနာကုံမထပါမကုံမချင်းမထပါနဲ့ตราไส้ติชี้ไส้เนี่ยนอกไส้ต้นอายุจริงๆอีคากันเตยเนี่ยเตยย่อเฮ้ဆိုတော့ဒီไส้ကိုထားပါตราอี้ကြည့်ပါ ಬಿ ဒီချိန်ခါမှာตราပဲမတော်လိုက်ပါနဲ့เวรณาမကုန်မချင်းမထားပါနဲ့တထိုင်နေเนี่ยအပေလေးပါလွတ်မြောက်အောင်လို့ဒီမဲ့စိတ်ကြီးပြင်ပေးနေပါတယ်
တော့ဝေရဏကုံမထဝေရဏမြဲနေတဲ့တရားမဟုတ်ဘူးဝေရဏဟာသူ့သဘောနဲ့သူဖြစ်ပြီးသူ့သဘောနဲ့သူပြက်လိုက်မယ်တော်မဖြစ်ပါနဲ့ရှေ့စိတ်နဲ့နောက်စိတ်တွန်းသရာစိတ်တည်းမှာမသိလဲမသိနိုင်ဘူးဘာမှမဖြစ်ဘူးနော်သရာအရေးကြီးတာပဲလေမလျှော့နဲ့သဘောလေးကိုလိုက်နေပါဝေရဏဤသဘောတရားကိုဘယ်လိုလဲနာဘယ်လိုခံစားရလဲဆိုတာခံစားတဲ့သဘောလေးကိုလိုက်ပါဝေရဏပြည့်ပြင်းပြင်းလေးရှူသွားချိန်သမာဓိနဲ့သမာဓိနဲ့ပညာနဲ့ချိန်ပါလျှော့မပေးနဲ့သရာအရေးကြီးတာပဲဝေရဏမကုံရမထနဲ့နော်ဝေရဏကုံဆုံးမှထပါဝေရဏမကုံမဲနဲ့ထလို့ရှိရင်